ကျေးဇူးတင်ပါတယ်အရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေဟာလေလုယာဖျားအိမ်တော်မှာတပတ်ပြီးတပတ်ယုံကြည်သူတွေနဲ့မိသားယဖွဲ့ရတာနှုတ်ကပတ်တော်ကိုခံယူရတာထက်ကြီးများတဲ့အခွင့်အထူးမရှိပါဘူးဟာလေလုယာဟာလေလုယာဖျားမျက်မှောက်တော်မှာမဖြစ်နိုင်သောအရာမရှိဘူးဖျားသခင်အားဖြင့်မဖြစ်နိုင်သောအရာမရှိဘူးဟာလေလုယာဟာလေလုယာနှုတ်ကပတ်တော်ဟာအသက်ဖြစ်တဲ့ဖခင်ရဲ့ဝိညာဉ်တော်ပါတယ်နှုတ်ကပတ်တော်အားဖြင့်ပဲကျွန်တော်တို့သက်တာပြောင်းလဲနိုင်တာဖြစ်တယ်ဟာလေလုယာကျွန်မဒီကနေ့လဲခရစ်ယာန်များအသက်တာမှာစင်နှလုံးအသစ်ပြုပြင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းကြောင့်တူတူတုတ်တူလေးဟောချင်ပါတယ်လို့ယုံကြည်သူတွေပဲဖြစ်ဖြစ်အပြင်လောကမှာပဲဖြစ်ဖြစ်လူတွေအများကြီးကြုံရတဲ့ပြဿနာတစ်ခုကဘာလဲဆိုတော့ကိုယ်ဘသူဖြစ်လဲဆိုတာမသိခြင်းဖြစ်တယ်အဲ့ဒါမသိတဲ့အခါလူတွေလက်ခံလာဖို့အမျိုးမျိုးစူးစမ်းကြတယ်တချို့စာစူးစမ်းတယ်အရာရုပ်ချိုးအောင်လုပ်တယ်ကြိုကြားအောင်လုပ်တယ်အမှုပညာနဲ့အောင်မြင်အောင်လုပ်ပြီးလူတွေဝိုင်းလက်ခုတ်တီးပြီးမင်းတကယ်တော်တဲ့အဆိုတော်ဖြစ်တယ်လို့ပြောတဲ့အချက်ကိုကြည့်ပြီးငါအဆိုတော်ပါလားဆိုတော့ကိုယ့်ဖြစ်ခြင်းကိုရှာကြတယ်အင်္ဂလိပ်လိုပြောရင်တော့ identity crisis ပေါ့ဖခင်သားသမီးတွေလည်းမထူးပါဘူးဒီအရာမျိုးကြုံသက်ကြတယ်ဒါကြောင့်မလို့အရန်ကြိုကြားတဲ့အမှုပညာရှင်တွေလည်းသူတို့တက်ပူကြိုကြားတဲ့နောက်တောက်တက်လာတဲ့အခါသူတို့တအားယုံခံကြတယ်အဲ့ဒါကိုပြိုင်ကြပြီးမျိုးမျိုးမလုတ်တင်လာတဲ့ပူအထူးထူးထူးကဲကဲလွန်လွန်ကဲကဲတွေလှုပ်လာပြီးမှားယွင်းကြတယ်ဆိုတာတွေ့ရတယ်အဲ့ဒါဘာဖြစ်လို့လဲငါရေးပါသူဖြစ်တယ်လို့သူတို့သက်တည်ပြချင်ကြတယ်အမှန်တကယ်ခရစ်တော်၌ကိုယ်ဘသူလဲလို့ကျွန်တော်တို့ခရစ်ယာန်တွေလည်းသိမယ်ဆိုရင်ဖခင်လက်ခံလာအောင်အလှူအမြိုက်ပေးတာအဲ့လိုမဟုတ်ဘူးကိုကဖခင်သားသမီးမလို့ဖခင်ကိုချစ်တာဖခင်သားသမီးမလို့ဖခင်စကားကိုနားထောင်ပြီးပေးကမ်းတာဆိုတော့မျိုးဖြစ်လာမှာဖြစ်တယ်ကိုယ်ဘသူလဲဆိုတော့ကျမတို့မသိသေးသေး၍အရာခတ်သိမ်းဖြစ်စေနိုင်တဲ့ခမီးတော်ဖရာနီးတူကြင်ကြံပြုမှုကြမှာမဟုတ်ဘူး။တခါကြရင်ကျမတို့ခရိယံနဲ့ကိုချောင်းချောင်းနဲ့နေကြတယ်။ဖရာသခင်ကဘာမစိုးတတ်နိုင်တဲ့ဖရာလို့ကျမတို့ပြောတယ်။ဖရာမြမတို့မှာတချင်ပေါင်းများစွာဆူကြတယ်။အဲ့ဒါတွေကျမမကန့်ကွက်ပါဘူး။ဒါပေမဲ့လက်တွေ့အသက်တာမှာအဲ့ဒီအမှုတွေကျမတို့တကယ်ပြုကြပြီလား။ဘာလို့မလုပ်နိုင်တာလဲ။အာမင်။စင်နှလုံးအစ်ပြုတ်ပြင်၍ပုံသဏ္ဍာန်ပြောင်းလဲဖို့လိုနေတာဖြစ်တယ်။ကျွန်မကြားဘူးတဲ့ပုံမြင်လေအရင်ရိုးပါရည်ရည်စရာလဲကောင်းတယ်။ကြက်ကလေးနဲ့လင်းယုံချောင်းလင်းယုံမှရဥဥပြီးတော့အကောင်ပေါက်တယ်။ဘာကြောင့်လဲမသိဘူးလေတိုက်ပြီးတော့တခုခုဖြစ်ပြီးလင်းယုံပေါက်စနလေးအောက်ပြုတ်ကျသွားတယ်။ကျသွားပြီးကျက်မရတွေ့တဲ့ကတနာတော့မိခင်စိတ်နဲ့ပေါ်ခေါ်ထား။ तू ကလည်းဥတွေဝစ်နေတာ။အဲ့ဒါနဲ့ तू ပေါက်လာတဲ့ကြက်ကလေးတွေနဲ့လင်းယုံညက်လေးလင်းယုံပေါက်စလေးအတူတူနေကြတယ်။ကြီးလိုက်ရင်သူတို့ငငယ်တော့ပုံစံတူပဲ။အဲ့တော့အမအမေကကောက်ကောက်ကောက်နဲ့ခေါင်သွားလဲနောက်ကလိုက်တယ်ဆန်နေစားတယ်အောက်ကတီကောင်လေးတွေပိုးကောင်လေးတွေပဲစားအဟုတ်ကြီးဖြစ်နေပြီသူအဲ့လိုပဲနေတယ်ရေတွေတွေ့ရင်သူတို့ရှောင်တယ်သူကသူလဲချက်ကလေးလိုပဲထင်တယ်တနေ့သူနည်းနည်းအရွယ်ရောက်လာတဲ့အခါသူတို့နည်းနည်းရှောက်ကြည့်အပြင်နေသွားတဲ့အခါသူကကြည့်တဲ့အခါမှာကောင်းကင်မှာပြန်နေတဲ့လင်းယုံတွေ့တဲ့အခါသူအရန်အားကြတာဟာငါလဲဒီလိုသားပြန်နိုင်သေးပြောပါဘီလို့သူအရန်တောင်းတာတယ်တဲ့ဒါမဲ့တကယ်တကယ်မှာတော့သူ့မှာပြန်နိုင်စွမ်းရှိတယ်ဒါပေမဲ့သူ့ကိုယ်သူလင်းယုံမှန်းလည်းမသိတဲ့အတွက်ကြောင့်တသက်လုံးချက်ကလေးလိုပဲနေတယ်။အောက်မှာရှိတဲ့မြေကြီးမှာရှိတဲ့အရာကိုပဲရှာတယ်။တီကောင်လေးတွေစားပြီးသူဂျင်းနဲ့နေတယ်။သူ့ရဲ့အတောင်တွေလည်းတစ်ခါမှခတ်ဆန်းတာမလို့တော့ချင်းနဲ့သွားတယ်မတုံမဲ့ဒီတိုင်းထားတယ်။အဲ့လိုနဲ့သူ့ဘဝပြီးဆုံးသွားတယ်ဆိုတာတွေ့ရတယ်။တစ်ခါလေစဉ်းစားကြည့်ပါ။တချို့ခရိယန်တွေဒုံရင်ဒုံရင်နဲ့ဘဝပြီးသွားတယ်ဆိုတာတွေ့ရတယ်။ကျမအမေပြောတဲ့စကားသခွင့်ရှိကျမအရန်ကြိုက်လို့ဘုရားသခင်ကသူ့သားသမီးမှန်ရင်မဖောက်ပြန်မပြည့်စည်နိုင်တဲ့နှုတ်ကပတ်တော်နဲ့မျိုးစစ်အပြည့်မွေးဖွားလာတယ်ပြောတယ်။ဖျားဗီဇပါလာတယ်။ဖျားပကတိနဲ့ဆက်ဆံရတယ်။နွားကလေးစိတ်ကလေးအသွေးနဲ့မဟုတ်ဘူး။အဖိုးမဖြတ်နိုင်အောင်တန်ဖိုးကြီးမားလွန်းတဲ့ဖျားရဲ့အသွေးတော်ယေရှုကဖျားပဲလေ။ဖျားရဲ့အသွေးတော်နဲ့ကျမတို့ကိုယွေးဝယ်။တန်ဖိုးတအားကြီးပါတယ်လို့ပြောပေမဲ့ဘာမှမဟုတ်တဲ့လူဘိန်းတစ်ယောက်တော့တက်ရှင်သွားတာအရန်ဝမ်းနဲ့ပူကောင်းတယ်။ဖျားသခင်ကသူ့ရဲ့နှုတ်ကပတ်တော်အားဖြင့်မွေးလာတဲ့သူ့သားသမီးတယောက်တည်းမှတီးငယ်တဲ့အကျံစီထားရဆိုတာလုံးဝမရှိဘူး။စံစာထဲမှာပြောတယ်ကဘာမတီမရှိမိကပြခရစ်တော်၌ရွေးကောက်တယ်လို့ပြောဘာအတွက်လဲ။သားတော်နဲ့တူစီဖို့။နောက်ကကာလာတို့မှာဒီကဘာလောကကြီးနဲ့သူဖန်ဆင်းထားတဲ့အရာအားလုံးကိုအနှင်းပြီးခရစ်တော်နဲ့အမွေခံခိုင်းမယ်၊အုပ်ဆိုးခိုင်းမယ်။ဒါဖျားရဲ့စီစဉ်ဖြစ်တယ်။ကျမတို့ကကိုယ့်အသက်တာလေးကိုတော့မအုပ်ဆိုးနိုင်ဘူး။ဟာဆေးလေးတောက်ချင်တာမစည်းသားနိုင်ဘူး။ကိုယ်ဘကိုရဲ့ခဒွင်းကိုတော့မအုပ်ချုပ်နိုင်ဘူး။နောက်တယောက်ဥဆောင်ဖို့မပြောနဲ့အောင်။တိဖို့လဲစိတ်မဝင်စားကြောက်ဖရားအလိုတော်ကြံစီတော်တယ်။တချို့ကဘာပြောအာတအိမ်လုံးအမေရိကခေါ်နိုင်တိပြောပါပြီ။သူတို့နေ့တိုင်းဆာချောင်ဆုတောင်းတာမိသားစုတွေအမေရိကခေါ်နိုင်ဖို့အဘသူမှတော့ကျမဘာမှမပြောမိသားစုဆိုချစ်တယ်ကျမလည်းအမေရိကတယောက်လည်းမလာချင်ကျောင်းလောက်ကြတယ်။မိသားစုတူတူနေဖို့ဖြစ်တယ်ဟုတ်ပါတယ်။မဟုတ်ရင်လည်းအလုတ်ကောင်းကောင်းရဖို့
အခုတနားရီ30နဲ့စရတယ်တနားရီ16ရက်ရရင်သိပြောပါပြီအဲ့ခန်း၄ခန်းလောက်ရှိတဲ့အိမ်ကြီးဝယ်နိုင်အရင်မဟာကြီးမားတဲ့စီမံကိန်းပဲကိုရောခေါ်လာတော့အဲ့ဒီအတွက်မဟုတ်ဘူးအီဂျစ်ပြည်ကနေဘုရားသခင်ခေါ်လာတဲ့ကဣသရေလလူမျိုးတွေကိုဘုရားရှင်ကခေါ်လာတဲ့ကသူတို့လည်းပဲမမြင်ဘူးတဲ့ပြည်ဘုရားပြောနို့နဲ့ပြားရစီးတဲ့ပြည်ဆိုတဲ့ယူပါအောင်နဲ့ခေါ်လာတယ်ဒါပေမဲ့ချက်ချင်းသူတို့ရောက်သွားတာတောထဲကိုရောက်သွားတဲ့ကသူတို့ဒါအဆုံးသတ်လို့ထင်တယ်အဲ့တော့တောထဲမှာအမဲသားလေးစားရရင်ဂျင်းတ်ပါပြီအီဂျစ်ပြည်မှာစားဘူးတဲ့ကြက်သွန်နေနန္နံပင်နေတတိယရဲလို့ပြောအဲ့ဒါမေးရလို့ဘုရားကိုတအားစိတ်ဆိုးကြတယ်လဲကြတယ်ကျမတို့လည်းတစ်ခါလေဘုရားသခင်ကတာပြည့်ကြီးတဲ့အကျံစီနဲ့ကျမတို့တက်တာပုံသွင်းနေနားမလဲကြောက်ကိုရောပြောတော့ကိုရောနဲ့တူအားလုံးကောင်းကြီးကောင်းကြီးကောင်းကြီးဆိုအခုဘလို့ဖြစ်တာလဲကျမတို့နားမလဲကြဘူးဘုရားအလိုတော်ကိုသင်ချင်တဲ့စိတ်လည်းမရှိကြဘူးဆိုတာတွေးရတယ်ဒါကြောင့်ရှင်ပေါလုကအသင်းတော်အတွက်ဆုတောင်းတဲ့ကဘလို့ဆုတောင်းလဲအေဖက်ခန်းကြီးတိအငယ်18ရနဲ့19ကြည့်မယ်ဆိုရင်တင်တို့ရဲ့ညာမျက်စိတွေလင်းပါစေလို့ငါဆုတောင်းနေတော့တဲ့။ရောင်းလဲလာပြီ။ဘာကြောင့်လဲ။ကိုရောမြတ်ကိုတီးဖို့အတွက်ညာမျက်စိလင်းဖို့လိုတယ်။ခရစ်တော်ဘသူလဲဆိုတာကောင်းကောင်းမသိသေးဘဲနဲ့ကျမတို့ဘသူလဲဆိုတာကျမတို့မသိနိုင်ဘူး။တခါကြောင့်ဟုတ်တယ်ကိုကိုတီးဖို့အရေးကြီးတယ်။ဒါကြောင့်ကျမ်းစာဖတ်တာခရစ်တော်၌အသင်ဘသူကိုဘသူလို့ပြောတဲ့အခါအမြဲတမ်းဖခင်ကိုပြန်ရည်ညွှန်းအတ္တဆန္ဒမဟုတ်ဘူး။ဖခင်ကျမ်းစာကပြောရင်လေယုံကြည်သူတွေရဲ့ယက်တီချက်ကိုပြောရင်ခရစ်တော်၌လို့ပဲအမြဲတွဲပြောတယ်။ကိုယ်တော်မပိုင်ဘယ်အမှုကိုမှကျမတို့မတတ်နိုင်ဘူး focus ကတော့ကိုတော်ပဲဘာမှမစို့တတ်နိုင်တယ်မှန်တယ်ဒါတွေအားလုံးကကိုတော်အတွက်ကိုတော်ခိုင်းတဲ့အမှုကိုလုပ်ဖို့ဖြစ်တယ်ခရစ်တော်၌လို့ပဲကြောင့်ကိုတော်မြတ်ကိုတည်ခြင်းလို့ငါသင်တို့ညာမျက်စိလင်းစေဖို့ငါဆုတောင်းတယ်တဲ့ကျမတို့တွေဘယ်နှခေါက်လားအဲ့ဒါဆုတောင်းဘူးလေအရေးကြီးတယ်ရောထင်လို့လားငါကေတင်ချင်းရပြီပဲဖခင်သခင်ဖခင်မှန်တယ်ဆိုငါတည်ပြီပဲတော်ပြီဘို့ခရစ်တော်တည်ကျွမ်းခြင်းမှာဆက်မကြီးထွားခြင်းတော့ဘူးခမီးတော်ဖခင်တည်ကျွမ်းခြင်းမှာကြီးထွားခြင်းစိတ်လည်းမရှိကြတော့ဘူးဒါကြောင့်ဒီလိုခရိယာတွေကချက်ကလေးလိုဘဝနဲ့နေကြတယ်။ကိုရောကိုမြင်တဲ့အတိုင်းကျမတို့သက်သာပြောင်းလဲတာလားဖြစ်တယ်။နှစ်ကောအခန်းကြီး၃ငယ်၁၈။ငါတို့ဟာတဲ့မျက်နှာဖုံးကိုဖွင့်ပြီးမှန်ကိုကြည့်တကယ်ဆိုမှန်မှာကိုကိုမြင်တယ်လို့သခင်ပရားရဲ့ဘုန်းအတီတော်ကြည့်မြင်တဲ့အခါဝိညာဉ်တော်တရားရဲ့အရှင်ဟာရောင်ချီတော်ကိုလွတ်တဲ့အတွက်ကြောင့်ပုံတံတန်တော်နဲ့အညီဘုန်းအတီတူပွားပြည့်စုံကြတယ်လို့ပြောတယ်။ဖခင်သခင်ကိုကျမတို့မြင်တယ်လို့ကျမတို့သက်သာပြောင်းလဲလာတယ်။အဲ့ဒီအတွက်အချိန်မပေးတဲ့အခါတချင်းဘလောက်ပဲစူစူစမ်းစာဘလောက်ပဲအလွတ်ကျကျဒါတွေကိုကျမမကန့်ကွက်ဘူးနော်နှုတ်ကပတ်တော့တချိန်ပြီးတချိန်နားထောင်တယ်ဒါပေမဲ့ကိုဟာကိုစင်တလုံးအစ်တပြုတ်ပြင်းပြီးပုံတံပြောင်းလဲဖို့တာဝန်မယူကြဘူးကြားပြီးရင်မေ့သွားတယ်အော်တရားဝဆရာတရားဝတော့ပြောပါတယ်ဖခင်ရှင်ကလူကိုဖန်ဆင်းတဲ့အခါလဲပညာရှိတယ်တဲ့နားနှစ်ပေါက်ပါးစပ်တစ်ခုပဲနည်းနည်းပဲပြောများများနားထောင်ပေါ့လေအဟုတ်ဘက်ကတော့ကြားနေတဲ့အကုန်ကြိုင်းနှုတ်ကပတ်တော့ခံယူဖို့လိုချင်တာဒါပေမဲ့လူငယ်တွေကပြန်ပြောင်းကြရတယ်။နားနှစ်ဖက်ထားတာဖေကဟိုလေကြားလာတဲ့အခါကြိုက်တာတင်ထားမကြိုက်တာတပြက်ပြန်ထွက်ဆိုပြီးတော့နားနှစ်ဖက်ထားတယ်လို့တချို့ကလို့ဟာသပြောကြရတယ်။အဲ့ဒါလို့မဟုတ်ပါဘူး။နှုတ်ကပတ်တော့ကြားပြီးတဲ့အခါဒီနှုတ်ကပတ်တော်ကိုယူပြီးစင်ချင်အောင်မေးရမယ်ပုံတံပြောင်းလဲဖို့လိုတယ်ဆိုတာတွေ့ရတယ်။ယောမအခန်းကြီး7အငယ်2ကိုတစ်ချက်လောက်ကြည့်ရအောင်။တင်တို့ဒီလောကီပုံတံကိုမဆောင်ကြနဲ့။ကောင်းမြတ်သောအရာနှစ်သက်ပွေသောအရာစုံလင်သောအရာတီးဟုသောဘုရားသခင်အလိုတော်ရှိသောအရာသည်ဘေးအရာဖြစ်သည်ကိုသင်နိုင်မိအကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလော။ဘုရားသခင်ကခေါ်လိုက်တာနဲ့ငရေကလွတ်ပြေးပြီးပြီမဟုတ်ဘူး။ယုံကြည်သူတယောက်ပြောင်းလဲတာနဲ့ချက်ချင်းတန်ရှင်သောဝိညာဉ်တော်ဘုရားအလုဆတယ်တဲ့။ဘာအတွက်လဲ။သားတော်ယေရှုပုံသဏ္ဍာန်နဲ့တူလာအောင်ကျမတို့စပြောင်းလဲတယ်။ပြောရရင်တော့ဖြစ်စဉ်တကူတည်းထဲလိုက်တယ်ပိုးတုံးလုံးလေးကပိုးအိမ်ထဲရောက်သွားတယ်လို့ပေါ့သူတို့ပြောမှာမဟုတ်ဘူးနေလို့မကောင်းဘူးအဲ့ဖြစ်စဉ်တကူလုံးဖျက်တမ်းပြီးတဲ့အခါအရာလှပတဲ့လက်ပြာလို့သူပြန်တန်းနိုင်နေမယ်ဖခင်ရဲ့ရည်ရွယ်ချက်ဟာသားတော်ယေရှုနဲ့တူတော်သူတွေရဖို့ငရေကနေလွတ်လာတဲ့တနာစရာကောင်းတဲ့အပြစ်သားလေးတွေအခုမှဖြောင့်မတ်သူဖြစ်သွားတယ်လို့ရဖို့ဖခင်အလိုတော်မဟုတ်ဘူးမရင်ကျက်သေးတဲ့သားသမီးကလေးငယ်တွေမွေးလာဖို့ဖခင်အလိုတော်မဟုတ်ဘူးသူလိုချင်တာအရွယ်ရောက်တဲ့ရင်ကျက်တဲ့သူသားတော်နဲ့တူတဲ့သားသမီးတွေရဖို့ဖခင်အလိုတော်ဖြစ်တယ်။ဒါကြောင့်တန်ရှင်သောဝိညာဉ်တော်ကပုံတံပြောင်းလဲခြင်းဖြစ်စဉ်ကိုစတယ်။အတိကသုံးတဲ့အရာပါလဲဖခင်နှုတ်ကပတ်တော်ကိုယူ၍ဝိညာဉ်တော်ကကျမတို့သက်တာကိုပြောင်းလဲစေတယ်အာမင်။နှုတ်ကပတ်တော်မှာအရန်ကြီးမားတဲ့တကူရှိတယ်။ဒါပေမဲ့အဲ့လောက်တကယ်ယုံကြည်ကျမတို့ဒီတပတ်အတွင်းဘယ်နှုတ်ကပတ်တော်ဆင်ခြင်အောင်မိပြီ။ဒါကျွန်တော်ဖခင်ပြောတာဟုတ်တယ်ဟုတ်တယ်အချိန်ချင်းနှုတ်ကပတ်တော်ဆင်ခြင်အောင်မိတယ်ဆိုတာစိတ်နဲ့ပဲတွေးတာမဟုတ်ဘူးတဲ့ဟေဘရဲစကားကိုကြည့်မတ်တာပဇက်ကရေရွပြောဆိုတာလည်းပါတယ်ဝင်ခံခြင်းပါတယ်ဘုရားပြောတဲ့သဘောတူပြီးတော့ဥမာကိုကဘေကဏမှာကိုအသက်တော်အားနဲ့လို့ဝိညာဉ်တော်ပေါ်ပြလဲဥမာကြောက်တတ်တယ်ဆိုရင်ဥ
မဆူပါတော့နှစ်တိအခန်းကြီးတင်ငယ်ခုနှစ်ဘုရားသခင်ငါတို့ကိုကြောက်တတ်တဲ့စိတ်တဘောမပေးဘူးချစ်တတ်တဲ့စိတ်တကူပါတဲ့စိတ်ရှင်းလင်းတဲ့စိတ်ကိုပေးတယ်ဒီအရာဝင်ခံရမယ်စဉ်းစားမယ်အဲ့ဒီစိတ်ကျွန်တော်မှာရှိတယ်ခရစ်တော်စိတ်တဘောရှိတယ်အဲ့လိုနဲ့ပြောင်းလဲမှုဖြစ်လာမှာပဲအာမင်ဥမာလွတ်လွတ်လပ်ကျွန်မအခုဒီရောက်တဲ့ခါဘာအခက်ခဲကြုံရလဲစာသားခက်တယ်အခုဆိုရင်ဒီအခုဒီတပါဒီတစ်ခေါက်ကျမနှစ်ပါးသာဒီတလမှာရှိတယ်နှစ်ခုစလုံးက research writing မသူတည်တနာလို့ကကျမတက်တက်လုံးဘာ research လုပ်ဘူးလို့လဲဘာတစ်ခုမှမရှိခဲ့တဲ့ background ကနေအကုန်လုံးရတော့မယ်ဆိုအရန်ခက်တယ်စာရေးတာအစအဲ့ဒီပုံစံသူတို့အင်္ဂလိပ်လူမျိုးတွေတောင်မှ writing class ပြန်တက်ပြီးရေးရတဲ့အစ်ဒါပေမဲ့ကျမပါဝင်ခံတယ်ဘုရားသခင်ကျမကိုဒီအတွက်ခေါ်တယ်ဘုရားခေါ်ခြင်းထဲမှာလုံနိုင်တဲ့အရေးချင်းပါတယ်အာမင်ကျမမှာခရစ်တော်ရဲ့စိတ်တော်ရှိတယ်ခရစ်တော်အပြင်ငါဒီအမှုကိုတတ်နိုင်တယ်ဒီစာကိုလိုက်နိုင်တယ်ရင်းနိုင်တယ်ကျမလိုဝင်ခံတယ်နားလေတဲ့ခွင့်ဘုရားရှင်တကယ်ပေးတယ်စိတ်နှလုံးအသစ်ပြုပြင်ခြင်းအာမင်ကျမအရင်ကြွန့်ကြည့်ပြီးတော်ပြီလို့မပြောဘူးဥမာဆိုပါဆိုအရင်တစ်ခေါက်ကျမဒီမှာတက်တည်ခံမှုညနေစစ်စစ်မှာကျမကျမ်းစာကျောင်းတက်ကြရအရင်မုန်းတာ theology ပါတာ theology ကိုကျမမမုန်းအရင်အရေးကြီးတယ်ဆိုတာသိတယ်ဒါပေမဲ့ကျမတို့လေ့လာကျောင်းမှာသူတို့ဖတ်ခိုင်းတဲ့အရာတွေကလူ philosophy နဲ့ရေးတဲ့ theology ဖတ်တဲ့ကနားလေရတအားခက်တယ်အဲ့ကျမငါညံမမီဘူးလားလို့ဒီအတွေးခေါ်ပဲမှာကိုဟောက်ကိုထင်းတယ်ကျမတော့တွေးတာစိတ်မပါဘူးအဲ့လိုပဲကျမမှတ်ချက်ချလိုက်ပြီးလိုခဏထားလိုက်တယ်နာမည်အရင် February လမှာ class တက်တဲ့အခါမှာဆရာကလည်းအရန်တော်တယ်ကျမလည်းဖယောက်ညံပညာတောင်းတယ်ဖယောက်ရှာလည်းတကယ်ဝိညာဉ်တော်နဲ့ပြည့်တဲ့ဆရာကိုပြီးတဲ့အခါ तू တခွန်းတခွန်းရှင်းပြလဲပထမနေ့မှာပဲဘယ်အချိန်မှလဲ तू ကျမပွင့်ထွက်သဘောပေါက်သွားတယ်အော်အဲ့ဒီတုန်းကသူတို့သုံးတယ်မှားရင်းနဲ့လူရဲ့အတွေးခေါ်ယူပြီးစမ်းစာကိုရှင်းတာဒိဗ္ဗေမှမရှိတာကျမလုံးဝမလိုက်နိုင်တာအဲ့လိုငကူတွေကမှားနေတဲ့အတွက်ကြောင့်ဖြစ်တယ်။အဲ့ဒါကြောင့်ယုံကြည်သူတွေဘုရားရှင်ကဓမ္မဆရာအမှုကိုပေးတယ်။နှုတ်ကပတ်တော်သွန်သင်နိုင်တဲ့စုကျေစုပေးတယ်ဆိုကျမတကယ်လုပ်စီချင်တာပါလေ။တမန်ကျမ်းစာမှာပြောတဲ့အဓိကဩဝါဒကြီးများဥပမာခရစ်တော်ကပြုကညာမွေးဖွားခြင်းဆိုတာမျိုးရှင်ပြန်ထမြောက်ခြင်းနောက်ဆုံးသောကာလမှာတန်ရှင်းစင်ကြယ်စေတန်ရှင်းသောဝိညာဉ်တော်စေဩဝါဒကြီးများ theology တွေကိုဘုရားပေးတဲ့ဉာဏ်ပညာနဲ့ရည်လိုက်ပါလို့ကျမအကြံပေးချင်တယ်မဟုတ်ရင်ကြောင်းသားတက်တဲ့ကုသသမီးတွေဒုက္ခရောက်တယ်ကျမလည်းဒုက္ခရောက်ခဲ့တယ်မရှိတဲ့အတွက်ကြောင့် liberal theology တွေကျမတို့လို Pentecostal charismatic ယုံကြည်ချက်မရှိတဲ့ခရိယန်တွေရေးတဲ့စာပင်လင်လမ်းလွဲစေတာဖြစ်တယ်စစ်နှလုံးကိုနှုတ်ကပတ်တော်ကပြောတဲ့အတိုင်းအစ်စ်မပြုတ်ပြင်ကျမတို့ယုံကြည်သူဒီကျမ်းစာကိုင်တဲ့လူချင်းတော့အမျိုးမျိုးကွဲပြားကုန်တယ်ဆိုတာသိရတယ်ဒါကြောင့်ဘုရားသခင်ကိုအရှိရှိတဲ့အမြင်မြင်တိုင်းအမှန်တိုင်းမြင်ဖို့လိုတယ်။အဲ့ဒီအတွက်နှုတ်ကပတ်တော်နဲ့စိတ်နှလုံးအသစ်ပြုပြုဖို့အရန်ရေးကြီးတယ်။နောက်တစ်ခုကတော့ဘုရားသခင်ကိုကိုးကွယ်တဲ့အခါညီမတို့ဘုရားသခင်ကိုမြင်တဲ့အတိုင်းကိုယ့်အမြင်ပြောင်းလဲတယ်။ဘုရားသခင်အပြစ်ရှာတတ်တဲ့ဘုရားလို့ထင်ကိုယ်လည်းပဲတခြင်းလုံးလူတွေဒီပြုတ်တာမှားတယ်ဒါမှတခြင်းလုံးမြင်မှာပဲ။ဘုရားသခင်ကဖြောင်းမတ်တန့်ရှင်းတဲ့ဘုရားလို့မြင်အသက်သာတန့်ရှင်းလာတယ်။ဒါကျမအမှုတော်ဆောင်ဖြစ်ခါစားမှာဖះဖို့ပြတဲ့ဖွင့်ပြချက်ရတာဘသူဆရာမကျမဖတ်ဘူးတာမဟုတ်ဘုရားသခင်ကိုမြတ်မြတ်ကူးကွယ်လေလေဘုရားရဲ့တန့်ရှင်းခြင်းကျမမြတ်မြတ်ကူးကွယ်တဲ့အခါကျမအပြစ်လုချင်းစိတ်တွေပျောက်သွားတယ်ဘုရားရဲ့တန့်ရှင်းတဲ့မျက်မှောက်ပေါ်တော့နေပြီးတော့ကူးဆက်လာတယ်နင်းဆရာမဘူကိုက်ပြောသလိုပေါ့ဟင်းချက်တဲ့ဒီဟင်းနာမှာဟင်းခတ်မွေးကြိုင်မျိုးမျိုးနဲ့ကိုယ်စီမှာအနံ့နေကတ်လာတယ်ကိုရောအရန်တန့်ရှင်းတဲ့ဘုရားဖြစ်တယ်ဘုရားကိုချီးမွမ်းတာချီးမွမ်းစရာအင်္ဂါရတဲ့အများကြီးရှိတယ်ကိုရဲ့တန့်ရှင်းခြင်းကိုကျမချီးမွမ်းပါတယ်အပြစ်ကိုလုံးဝမကြည့်တဲ့ဖေဟာအတ္တမအမှုကိုယွံရှာတဲ့ဖေဟာလုံးတမျှမှာကိုရောအမှားတစ်ခုမှမပါဘူးဖြောင်းမတ်စော်လို့တဲ့ဖေဟာဖြစ်တယ်ကိုရောနဲ့တူတဲ့သူမရှိဘူးကိုရောတန့်ရှင်းခြင်းကိုတမီချီးမွမ်းပါတယ်ကိုရောတန့်ရှင်းခြင်းအတေကိုဆက်ဆံစေတဲ့ချီးမွမ်းပါတယ်အဲ့လိုချီးမွမ်းတဲ့ကဘာဖြစ်လာလဲကျမရဲ့စိတ်နှလုံးလဲကြည်လင်တယ်တန့်ရှင်းခြင်းအတေဝစ်ဆင်လိုက်တယ်ငါဒါမလုပ်ဘူးဒီအပြစ်မလုပ်ဘူးလို့ပြညတ်တရားနောက်သွားစရာမလိုဘူးတန့်ရှင်းစွာနေခြင်းစိတ်ရှိလာတယ်နေလို့တအားကောင်းတာအပြစ်မလုပ်ချင်ဘူးအဲ့လိုပဲဘုရားမေတ္တာတော့ကျမချီးမွမ်းတယ်။သူ့မေတ္တာကိုလည်းကိုခံစားသလိုမချစ်ပါလေမချစ်နိုင်တော့ဘူးလို့ထင်ရတဲ့လူလည်းမေတ္တာပြနိုင်ဘာဖြစ်လို့လဲ။ဘုရားမေတ္တာကိုကျမချီးမွမ်းတော့ကိုရောပုံတံတန်တော်အတိုင်းကျမပြောင်းလဲလာတယ်။အာမင်။ကျမတို့ဒီမှာချီးမွမ်းကိုးကွယ်တဲ့အခါဥတီချက်ကအဲ့ဒါပဲ။ဘုရားရှင်ကိုထိုက်တန်တဲ့ချီးမွမ်းခြင်းကိုပေးသလိုကျွန်တော်ကျမတို့တွေပုံတံတန်ပြောင်းလဲဖို့ဘုရားနဲ့တူလာစေဖို့ဖြစ်တယ်။အာရနဲ့အေဝါတော့မသိဘူး။အသီးစားလိုက်တူမယ်လို့ထင်တယ်။ကောင်းမကောင်းသိစီတယ်ကောင်းတာလည်းပါတယ်မကောင်းတာလည်းပါတယ်နှမျိုးလုံးသိသွားတယ်တကယ်တော့သူတို့မသိလို့ဖះစကားကိုသာနားထောင်ခဲ့မယ်ဆိုအသက်ပင်အတီဒါအသက်ပင်ပဲလေနှုတ်ကပတ်တော်ဆရာတယောက်ကပြောတယ်ဒီနှုတ်ကပတ်တော်ကိုစားသုံးလိုက်တာနဲ့ကောင်းမကောင်းပိုင်းခြားတတ်တယ်ဒါပေမဲ့မတူတာပါလဲဆိုအာရနဲ့အေဝါကအသီးကိုစားလိုက်တဲ့အခါမှာကောင်းတာရောမကောင်းတာရောသိတယ်မှန်တယ်ဒါမဲ့ဘာဖြစ်လဲမကောင်းမှုရဲ့အကျိုးဆက်ထင်မှာသူတို့ရှိဥပမာအဲ့ဒါဘာနဲ့တူလဲဆိုရင်တဲ့ကင်ဆာယောဂတဲ့တယောက်ကင်ဆာယောဂပြဆိုပါဆိုအဆုတ်ကင်ဆာဟာ၆တချိန်လုံးဆိုးတဲ့အသက်ရှူကျက်တဲ့အမျိုးမျိုးနာကျင်အရင်ကဲ့ရပါရင်ပတ်တွေအောင့်နေ
အဲ့ဝေဒနာတွေအများကြီးခံစားပြီးတော့ကင်ဆုတ်ကင်စားဆိုအရင်ကြောက်ဖို့ကောင်းပါလားဆိုတော့သူသိတယ် negative ဘိုင်းပေါ့နော်ဆရာအဲ့ဒါမျိုးဖြစ်သွားတဲ့လူတွေရဲ့အသီးကဘုရားသခင်လူချင်တာကအသက်ပင်အသီးကိုပဲရွေးချယ်ပြီးစားခဲ့မယ်ဆိုရင်ဘုရားသခင်ကမကောင်းမှုကမကောင်းမှုဆိုတာသိသည်နီးတူပုံကန်ချင်းကမကောင်းမှုအပြစ်ကမကောင်းဆိုတာသိတယ်လို့သိနာလေတဲ့ခွင့်ကိုလူသားကိုပေးအောင်မှာဖြစ်တယ်အဲ့ဒါဘာနဲ့တူလဲဆိုဆရာဝန်တယောက်သူ့မှာရောဂါမှမရှိဘူးမဲ့သူကင်ဆာယောဂါတဲ့ကုရဒီကင်ဆာယောဂါဒီလိုနာကျင်မှုဖြစ်စေမဲ့စပင်တွေကျွတ်လာမဲ့ဘာဖြစ်မဲ့သူဒါရအားလုံးကိုသိတယ်ဒါပေမဲ့သူ့မှာယောဂါရှိလားမရှိဘူးထိုနည်းတူတိကျွမ်းရတဲ့ခွင့်ကတော့ဖခင်ကပေးမှာဖြစ်တယ်လူတွေကမဆောက်နိုင်လို့ဒီလိုလို့ရမယ်လို့ထင်ကြတယ်ဒါကြောင့်ဖခင်နှုတ်ကပတ်တော်စစ်မှန်စွာကျမတို့သိလာတဲ့အခါမှာအမှန်ကိုမှန်တိုင်းတမန်တော်တိုင်းမြင်နိုင်လာကြတယ်လူတွေတခါလေအမြင်မတူကြဘူးဘာဖြစ်လို့လဲနှုတ်ကပတ်တော်ဆရာပြန်လှုပ်လို့ခိုင်းကနအမျိုးပေါ့အဲ့ဒီအစာကိုတော့တို့ကဒီလိုပြောတယ်သန့်ရှင်းသောဝိညာဉ်တော်ဆုကျေးဇူးတွေရှိသေးတယ်ပြောတယ်ဟုတ်မလားတိချင်တယ်ကိုတော့ဘာပြောလဲဆိုနှလုံးသားကိုလို့ကဖွင့်လင်းတဲ့စိတ်နဲ့နူးညံ့တဲ့စိတ်နဲ့ကို့အတွေ့အရင်ထားပြီးတော့မှကျန်းစာတကယ်ဒီတိုင်းဘာပြောလဲဆိုတာဖတ်ကြည့်မယ်ဆိုရင်ဘုရားရှင်ဖွင့်ပြမှာဖြစ်တယ်ဥမာကျမဆိုရင်နှစ်ချင်းတင်းတော်မှာကြီးလာတယ်ကျမဒီကနေ့ဒီဟင်းပုတ်တအားကြိုက်တယ်ဆိုတာပဲအိမ်မှာစာလုပ်ရင်းနဲ့တချင်းဖွင့်တိုင်းအဲ့ဒီတချင်းဟောင်းတွေဖွင့်တိုင်းကျမသမီးကတော့ပြောမမတချင်းနေနားထောင်ရတာအရာပါလဲဘယ်လိုခေါ်မလဲဟိုဘယ်လိုလွမ်းဆွေးသလိုဖြစ်တယ်ဆိုတော့အိမ်ငိုက်တယ်ဆိုလားသူကအဲ့လိုပြောဆိုတော့တချင်းနေရအေးတာကိုကျမပြောဟုတ်တယ်သမီးအဲ့ဒါ17ရာစုကတချင်းဒါ73ရာစုကတချင်းဒါမှတလွန်တမက်ကြိုက်တယ်လို့ကျမပြောအဲ့လိုတချင်းအေးအေးလေးဖွင့်တိုင်းနဲ့ကျမစာဖတ်တာဟုတ်တယ်နောက်တစ်ခါကျကျမနောက်ဆုံးသူ့ခွင့်တောင်းဒီလိုတချင်းနားထောင်လို့ဖြစ်လာနောက်ဆုံးကျမဟေးဆောင်ပြောင်းပေးတယ်။တမီးကြိုက်တဲ့သချင်းလာပြီနော်။သူတို့ခစ်ကသူတို့မြူးမြူးကြွကြွကြိုက်တယ်။ကျမလည်းကြိုက်တယ်။ဘေးစတန်များများလည်းကြိုက်ပါ။ဒါပေမဲ့အဲ့ဒီသချင်းလည်းကြိုက်တယ်။ဘာလို့ဆိုကိုကဒါနဲ့ကြီးလာတာ။ပြောချင်တာပါလေ။နှစ်ချင်းတင်းတော့မှကျမကြီးလာတယ်။ဟာခါရောက်သွားတော့လူရဟာခြားတော့ပါတာစကားပြောအဲ့ဒါဘာတွေလဲကျမအရင်သိချင်တယ်။ငါတက်တက်လို့မကြုံဘူးမကြားဘူးပါလား။ငါဆရာကြီးလည်းတယောက်မှမသင်ပေးဘူးဒါဘာတွေလဲ။ဒါပေမဲ့တော့တချို့ကလည်းအဲ့ဒါတွေမလုံနဲ့မှားတက်လမ်းမှားကြတဲ့ဘာတွေဖြစ်တယ်အမျိုးမျိုးလည်းကြားတော့ကျမကြောက်တယ်။ဒါပေမဲ့ကျမစိတ်ထဲမှာစာငတ်မှုတစ်ခုတော့ရှိတယ်။ဖျားတခင်စီရလာတဲ့အရာဆိုရင်ဘာတစ်ခုမှမရပဲမနေချင်ဘူးအားလုံးလိုချင်တယ်လမ်းမမှာလည်းမလိုချင်ဘူးနောက်ဆုံးကျမဘဲအရွယ်လဲကိုရန်ဆယ်ရန်အရွယ်ပဲဒါမှကျမဒီတိုင်းပဲဆုတောင်းတယ်ဆန်ဒေးစကူးပဲတက်ပူးတဲ့အရွယ်ပါဖျားတခင်လို့ဒီနှုတ်ဒီအရာပါလေလို့ကိုရော့စီရလာရဲဆိုရင်တမီးလိုချင်တယ်နှုတ်ကပတ်တော်နဲ့ဖွင့်ပြပါမဟုတ်ဘူးဆိုရင်လည်းလမ်းမမှချင်ဘူးမှားတဲ့အကြောင်းဖွင့်ပြပါကျမဖျားကိုတကယ်မေးတယ်ရှာလဲရှာတယ်အဲ့ရပြီးသားအကိုရီအမတွေကိုမေးတယ်သူတို့ရှင်းပြတဲ့အရာကျမကျေနပ်လောက်တဲ့အဖြေမရှိဘူးရတယ်ကျမနောက်ပြီးတော့ဖတ်တယ်ဒါပေမဲ့လူကကိုမလို့ချင်းစန်းစာကိုလည်းမလို့ချင်းတဲ့အတိုင်းဖတ်နိုင်တယ်ဆိုတော့တက်သေးတက်ကောခန်းကြီးဆက်လေးတို့ဘာလို့ကြည့်ချားတော့ပါတယ်ကျောင်းပါတယ်ကျမဖတ်တယ်အဲ့မှာကျမမလို့ချင်းတဲ့စိတ်ကများတော့ဘလို့ဖတ်လဲပေါ်လို့ကပြောတယ်ဟုတ်တယ်ချားတော့ပါတယ်စကားဒါအတွက်ကောင်းတယ်လို့ရှင်းပြပြီးတဲ့အခါဒါပေမဲ့အတင်းတော်မှာတဲ့ချားတော့ပါတယ်စကားခွန်းတောင်းပြောတာထက်နားလေနိုင်တဲ့ညံနဲ့ပြောတဲ့စကားငါခွန်ငါပူကြိုက်တယ်လို့ပြောတော့တွေ့လားပညာပူရေးကြီးတယ်ငါခွန်ပြောတာပူဒါမှရှိလဲဖြစ်တယ်ဆိုပြီးတော့ကျမအဲ့လိုယူတယ်ဒါပေမဲ့လည်းရှိတယ်ဆိုတော့သိနေပြီအဲ့ဒါကျမဆက်ပြီးတော့နားထောင်လိုက်နားတရားဟောချက်တယ်မအဲ့ဒါပိုင်းကျမဆက်နားထောင်ဟုတ်သလားမဟုတ်ဘူးလားကျမပိုင်းခြားတယ်နောက်ဆုံးတကယ်ရှိတယ်ဆိုတော့အရင်လိုချင်တဲ့အဆင့်ကိုရောက်သွားတယ်ဆိုလိုတာပါလေကျမလူရေးတဲ့စာအုပ်တွေစီမသွားဘူးစာအုပ်မှာအခြားသောဘာသာစကားကြောင့်ဘာပြောလဲဆိုတော့ကျမကြည့်ပြီးကျမ်းစာပြောတဲ့အတိုင်းလက်ခံပြီးကျမစိတ်သဘောပြောင်းလဲလိုက်တဲ့အတွက်ရရှိလာတာဖြစ်တယ်အာမင်ထိုနည်းတူပဲတချို့ခိုင်းခဏရပြောအနာငင်းချင်းစုမတောင်းပါနဲ့စေဝါလည်းအလောက်ခင့်မိနေတာမလိုဘူးဒီနမိတ်လက္ခဏာတွေကတမန်တော်ဝိထုအစတုန်းကအသင်းတော်စခါစားမလို့ဖခင်ထူးခြားတဲ့ချွင်းချက်နေနဲ့ပေးတာအခုမရှိတော့ဘူးလို့ပြောတယ်တချို့ယုံကြည်သူကျမလည်းတကယ်ချစ်ပါအရင်ချစ်စရာကောင်းတဲ့မှုတော်ဆောင်မိတ်ဆွေတွေရှိပါသူတို့ဒီလိုပဲယုံကြည်တယ်ဘာဖြစ်လို့လဲဂရိတော်ပြီသူတို့မဝင်ဘူးသူတို့ယုံကြည်သလောက်ပဲသူတို့အကျိုးခံစားရတယ်ဒါကြောင့်စိတ်နှလုံးအစ်ပြုတ်ပြီးမှုအရန်ရေးကြည့်တယ်။နောက်ထပ်တမာကျန်းစာမှာရှိပြီးသားပဲကျမတို့မတွေ့သေးတဲ့နောက်ဖင်ပြချက်ဘုရားရှင်ဘသူအပြင်ပေးဦးမလဲကျမတို့မသိဘူး။လက်ခံနိုင်ကြပါမလား။ဒါအကုန်ပဲဟေးလို့ကျမတို့တကားပိတ်ထားလိုက်ရင်ဆက်မကြီးထွားတော့ခရစ်တော်ပုံတရားနဲ့ပူပူမတူလာတော့ဘူး။လက်မခံနိုင်တော့ဖြစ်လာကြတယ်။အဲ့ဒါဘာဖြစ်လို့လဲ။စိတ်နှလုံးကိုနှုတ်ကပတ်တော်ကပြောတဲ့အတိုင်းဝိညာဉ်တော်အားဖြင့်အစ်ပြုတ်ပြင်ခြင်းမရှိတော့ကြောင်ဖြစ်တယ်။ဒါကြောင့်ကျမပြောချင်တဲ့အရင်အရေးကြီးတယ်။နောက်ခုနကျမပြောရင်းနဲ့တခြားရောက်သွားရှင်ပေါ်လူရဲ့ဆူတောင်းချက်ကိုပြန်သွားရအောင်။အေးပက်တစ်မှာသူပထမပြောတဲ့ညံမျက်စိလင်းဖို့ဆူတောင်းတာပါအတွက်လေခမီးတော်ကိုတိဖို့။အဲ့ဒါပြီးရင်တန့်ရှင်းသူတို့ခေါ်တော်မူတော့ကြောင့်မျောလင်းတဲ့အရာဘာလဲဆိုတာတိဖို့။ဘုရားသခင်ဘလောက်ကြီးမားတဲ့မျောလင်းခြင်းတရားအတွက်ခေါ်တယ်ဆိုတာတိဖို့တဲ့။အခုကျမပြောလဲအဲ့မျောလင်းခြင်းဘာပါလဲဆိုသူတို့စိတ်ဝင်စားစရာကောင်းတဲ့စကားလုံးတော့မဟုတ်တယ်လို့ထင်ရတယ်။မျောလင်းခြင်းလို့ပြောလိုက်တဲ့အခါအရင် passive လို့ပေါ့နော်။
ထင်ကြတယ်မဟုတ်ဘူးအရန်ကြီးမားတဲ့တကူရှိတယ်မျောလင့်ခြင်းမရှိတဲ့အတွက်ကြောင့်လို့လူတွေဆွဆိုက်လောက်ကြတာဖြစ်တယ်အကြီးမားဆုံးအပြစ်လို့အရင်ကက်သလစ်အသင်းတော်ကပြောတဲ့အရာလေခင်မာတော့ကလူတွေမှာအကြီးမားဆုံးအပြစ်ကဘာလဲဆိုတော့မျောလင့်ခြင်းမရှိတော့တဲ့အပြစ်ဖြစ်တယ်တဲ့မျောလင့်ခြင်းသာမရှိတော့ဆိုနောက်တစ်နှစ်သူရင်ဆိုင်ဖို့ခွားမရှိတော့ဘူးဟဲ့ဒီဟာဒီနာဇီဂျာမနီရဲ့ concentration camp မှာအသက်ရှင်တဲ့လူမရှင်တဲ့လူအဲ့ဒီမှာသူထောင်ကျပြီးတော့မှသူများကိုပြန်ပြီးတော့အားပေးနေတဲ့လူကဘာပြောလဲဆိုအကျဉ်းသားချင်းချင်းကျွန်တော်ကြည့်လိုက်ဒီလူတော့ဒီတန်ကိုခံနိုင်မယ်ဒီလူမခံနိုင်ဘူးကျွန်တော်သိတယ်တဲ့သူတို့မျက်လုံးကိုကြည့်ပြီးတော့သူမှအသက်ရှင်ခြင်းစိတ်ရှိသေးတယ်တနေ့ငါမိမကိုပြန်တွေ့ရင်တွေ့မှာငါသားသမီးနဲ့ပြန်တွေ့မှာငါမသေးချင်သေးဘူးဆိုတဲ့စိတ်ရှိတယ်ဥပမာပြောချင်တာအဲ့ဒီစိတ်မျိုးရှိတဲ့လူကခံနိုင်ရည်ရှိပြီးတော့အရန်ခက်ခဲတဲ့အလုတ်ကျန်းတန်မင်းဝရေစာစားပေမဲ့သူတို့ရှင်သန်နိုင်ကြတယ်တဲ့အဲ့လိုသက်ရှင်စရာအကြောင်းရင်းမရှိဘာမျောလင့်ခြင်းမှမထားတဲ့လူကတော့မကြခင်တေကြရလို့ပြောတယ်။ဒါသူ့ရဲ့အတွေ့အကြုံပြောတာ။ဒါကြောင့်မျောလင့်ချင်းဘလောက်အရေးကြီးလဲ။ဘလောက်ကြီးမားတဲ့မျောလင့်ချင်းအတွက်ဘုရားရှင်ကျွန်မတို့ခေါ်တာလဲ။တနေ့ကျရင်တန်းကျပ်တည်းဖြစ်ရမယ်ဆိုရင်မျောလင့်ချင်းနဲ့မဟုတ်ဘူး။ခရစ်တော်နဲ့အတူအမွေခံဖြစ်ဘုန်းစည်းစိမ်ဝင်စားရမယ်လို့ခေါ်ခြင်းဖြစ်တယ်။ဒီလောကမှာနေစဉ်လဲနို့နဲ့ပြားရည်စည်းတဲ့ပြည်ကိုဘုရားပေးတဲ့ကောင်းစားခြင်းကိုဘုရားကောင်းခြင်းနဲ့ဘုရားနီးလန်းနဲ့ရောက်မယ်ဆိုတဲ့အရာအာမင်။သုတ်တန်22အငယ်လေးစိတ်နှိမ်ချခြင်းထာဝရဘုရားကိုကြောက်ရွံ့ခြင်းကျေးဇူးကြောင့်စီးစိမ်ပထမအဆုံးပြောတာနော်ဂုံအသေးနာမည်ကောင်းခြင်းနဲ့အသက်ကိုရတယ်လို့ပြောတယ်အာမင်ဘုရားနီးလန်းနဲ့သွားတာစိတ်ချရဆုံးပဲကြွေဝခြင်းလဲလက်တော်ထဲမှာရှိတယ်နာမည်ကောင်းခြင်းလဲပါတယ်အသက်နဲ့ပြေဝခြင်းဘာလို့သေးလို့လဲဒါမဲ့ကျမတို့ကစဉ်းစားတယ်ဘုရားအလိုတော်ဆိုတာငါမလုပ်ခြင်းတဲ့အရာဘုရားအသင်းလုပ်စေခြင်းတဲ့အရာဘာလို့ထင်ကြတယ်ကျွန်တော်ကျမတို့ဖတ်တဲ့ယောမ12နှစ်မှာပြောတာကကောင်းမြတ်တဲ့အရာလို့ပြောတယ်ဖခင်အလိုတော်ကောင်းတယ်လို့ပြောတယ်။ဖခင်ဖန်ဆင်းတဲ့အခါကောင်းတယ်လို့ပြောသူဖန်ဆင်းခြင်းကိုနှစ်သက်ပွေတဲ့အရာလူချင်းစရာကောင်းတဲ့အရာဖြစ်တယ်တဲ့ဖခင်အလိုတော်ဆိုတာ။ပြီးတော့စုံလင်းနဲ့ထပ်ဖြစ်စရာလုံးဝမရှိတော့လို့ပြောတာဖြစ်တယ်။ဒါမဲ့လူတွေကဖခင်အလိုတော်ဘာကြောင့်မလို့ချင်းလဲ။စိတ်နှလုံးအသင်မပြုတ်ပြင်သေးလို့နောက်ကပတော်နဲ့အစ်စ်ပြုတ်ပြင်လိုက်တာနဲ့ဘုရားအလိုတော်လူချင်သွားတယ်ကောင်းမှန်းလည်းတည်သွားတယ်အဲ့ဒီမတန်ခင်မှာအမှုတော်ဆောင်မလုပ်ချင်ဘူးဟာဘုရားတကယ်ဆင်းရဲခံခိုင်းလိမ့်မယ်ငါလုပ်ချင်တိုင်းလုပ်ရတော့မှာမဟုတ်ငါသွားချင်တဲ့ရုပ်ရှင်ဝင်တွေသွားရတော့မှာမဟုတ်ဒါတွေလုပ်ရမှာဒီသူငယ်ချင်းနဲ့ပေါင်းရတော့မှာမဟုတ်ဒါကြောင့်ဘုရားအလိုတော်မရှာချင်ဘူးနောက်တချို့ကြပြန်တော့အလိုတော်တော့ရှာတယ်ဘုရားအလိုတော်တည်ရတအားခက်တယ်လို့ပြောတယ်ကျမလည်းသိကန်ဩတယ်ဒီချမ်းစာမှာပြောတာရှင်းရှင်းလေးပဲစိတ်နှလုံးအစ်စ်ပြုတ်ပြင်ပြီးပုံသဏ္ဍာန်ပြောင်းလဲရင်အလိုတော်ကိုတည်သွားတယ်တိရတိဖုရားစကားပြောတာဖြစ်တယ်။ကျမတို့ဖေကကိုလို့ရမဲ့ပိုင်မလုပ်ကြလို့ဖုရားလိုတော့တိချင်တယ်လဲပြောတယ်။ကျန်းစာဖတ်သလား။ဖေကျန်းစာနဲ့ဖုရားလိုနဲ့ဘာသာတိတိကျဖုရားရှင်ဆရာဝန်လို့ဘာလို့ဒီမှာပြောလို့လား။အင်ဂျင်နီယာတော့မပါဘူးမှန်တယ်။မဆင်းနှလုံးအစ်စ်ပြုတ်ပြင်လိုက်တဲ့အခါဖုရားနဲ့မွေလို့တဲ့အခါဆင်းနှလုံးအလိုပြည့်စုံရတဲ့ခွင့်ကိုပေးရလို့ပြောတယ်။သုတ်တန်စာလန်39ရဲ့အငယ်လေး။ထာဝရဖေနဲ့မွေလို့ခြင်းရှိပါ။သူပြုတ်ရင်ဆင်းနှလုံးလိုပြည့်စုံရမယ်။အဲ့ဒါဆရာတယောက်ရှင်းပြတော့ကျမသဘောကျတယ်ဖះအလိုတော်တည်ခြင်းဖះဝင်းနိုင်မွေလျော်ပါစားဆောင်ရှိရင်သွားပါဝုပြုတ်ကိုးကဲ့ချင်းအားနေနိုင်သွားဖះမျက်မှောက်တော်မှာနေပါဖះနှုတ်ကပတော်မြတ်မြတ်နားထောင်ရင်းနဲ့ဖះသခင်အရေးကြီးတယ်လို့မြင်တဲ့အရာကိုလည်းအရေးကြီးတယ်လို့မြင်လာတယ်ဖះအလိုဆောင်ချက်အရေးကြီးပုံတည်လိုက်ကိုတော့အတွက်ဆရာဝင်ပဲလှုပ်လို့ကုမ္ပဏီမှာပဲလှုပ်လို့ကိုတော့ဘုန်းတော်ထင်ရှားအောင်တက်ချင်ပဲတက်တည်ခံပဲနိုင်ငံတော်အတွက်ပါဝင်ပဲဆိုစိတ်ကရှိနေတဲ့အချိန်မှာဖះဆရာတကားအမျိုးမျိုးဖွင့်လာပြီးလမ်းပြတာဖြစ်တယ်သူအလိုတော်ပေါ်ပြလာတာလေတအားလှုပ်ချင်နေဆိုဆန္ဒကိုဖះပေးလာတယ်ကျမတို့စိတ်ထဲမှာအလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းစေတနာစိတ်နဲ့ပြုပြင်တာဖះသခင်လို့ပြောတယ်ဆရာတယောက်ကတော့ဒီလိုရှင်းပြတယ်ငကိုရီကဆိုပါဆိုဖះသခင်ကကျမကိုဒီမျက်မှန်ဘူးလေးပေးခြင်းတယ်ကျမအစဒါကိုမကြိုက်ဘူးကျမလိုချင်တာဒီလိုတောက်တောက်ပပစာအုံးမို့ဒီရီမိုတ်ကွန်ထရိုးကျမလိုချင်တယ်ကျမဖះရှင်ဒါပေးပါလို့တောင်းတဲ့အခါကျမတို့ဖះထားတဲ့အလိုတော်ကျမမမြင်နိုင်ဘူး။ဒါဖះဝင်းနဲ့မွေးလော်လာတဲ့အခါမှာဖះတကယ်ကျမအာယုံဒီကိုရောက်စေတယ်။ဒီအရောက်လိုချင်တဲ့ဆန္ဒကိုပေးတယ်။ငကိုရီကလည်းသူကဒါကိုပေးချင်တာ။ဒါအဲ့လိုဆန္ဒကိုပေးလာပြီးတဲ့အခါဖះရှင်ဒါကိုပေးလိုက်တယ်လို့ပြောတယ်။ဖះအလိုတော်တည်တဲ့နေလား။အာမင်။ကျမတက်တာကြောင့်လည်းခဏခဏပြောဘူးတဲ့။ကျမကိုဖះရှင်ဘယ်အတွက်သုံးမယ်ဘလို့လမ်းပြမယ်ကျမဘာမှမသိတယ်မယ်။ဖះကိုချစ်တယ်။ကိုရောဘာခိုင်းခိုင်းကိုရောအတွက်လုပ်မယ်ဆိုဆန္ဒရှိတဲ့အခါဖះရှင်တလမ်းပြီးတလမ်းလမ်းပြသွားတာပဲ။တချို့အချိန်မှာတော့ကို ready မဖြစ်သေးဘူးထင်ပြီးအတင်းဖះရှင်တွန်းပို့လိုက်တဲ့ချိန်လည်းရှိတယ်။နောက်ပြန်ကြည့်တဲ့အခါဒါဖះရှင်ကျမကိုတကယ်လမ်းပြခဲ့ပါလားဆိုတာသိရတယ်အာမင်။အလိုတော်ထဲရောက်အောင်ဖះရှင်ပို့ပေးခဲ့တယ်။အခုလည်းကျမဖះအလိုတော်ထဲမှာရှိတယ်လို့ရခိုင်နှုံးပြပြောရတဲ့ခွင့်ရှိတယ်အာမင်။
်ပြောနိုင်တဲ့အတွက်လည်းကျမဝမ်းမြောက်တယ်အဲ့လိုမပြောနိုင်ဘဲနဲ့လည်းကျမတရားမဟောချင်ဘူးနှုတ်ကပတ်တော်ဟောပြောသွန်သင်တဲ့လူတွေလည်းအရင်တာဝန်ကြီးတာဖြစ်တယ်ဘာဖြစ်လို့လဲအလုံးလုံးနေတဲ့ယုံကြည်သူများတပတ်9ရက်လား6ရက်လား3ရက်လားလုပ်တဲ့လူတွေရခိုင်နှုန်းတော့ကျမသူတင်နာမလုပ်ဘူးတော့မသိပါဘူးအများစုတစ်နေ့15မိနစ်ကျန်းစာဖတ်ပါမလားဖြစ်နိုင်ခြေရှိတာဖျားဆောင်အမှန်မှန်တော့မတက်လိုက်သေးတက်တဲ့အချိန်လေးလောက်ပဲဖျားနှုတ်ကပတ်တော်ကြားရတယ်အဲ့ဒီအချိန်မှာတကယ်သူတို့ဝမ်းဝါလောက်အောင်နှုတ်ကပတ်တော်ဆာငတ်လောက်အောင်ဟောနိုင်ဖို့တမန်တော်အစ်စ်ကိုရေမရောပဲပေးနိုင်ဖို့အရန်ရေးကြီးတာဖြစ်တယ်ဟောတဲ့လူမှလည်းတာဝန်ရှိတယ်နောက်လိုက်တဲ့ယုံကြည်သူမှလည်းတာဝန်ရှိတယ်အာမင်အဲ့ဒါကြောင့်စင်တလုံးအစ်စ်ပြုပြင်ပါဖျားနှုတ်ကပတ်တော်ကတိလာပြီနှုတ်ကပတ်တော်ပြောတဲ့အတိုင်းလက်ခံတာနဲ့ကျမတို့အတွေးခေါ်အကြံစီကြီးမားလာမယ်ဖျားသခင်လိုစိတ်ကူးရင်ရဲလာမယ်။ဖျားသခင်ကတော့အများကစိတ်ကူးရင်ခိုင်းတယ်။အာဗြဟံဖျားသခင်ကဂတိတော်ပြုပေးဖို့စီစဉ်ရှိပြီးသား။ငါပေးမယ်လို့ဒီတိုင်းပြောရင်ရုပ်လုံးမကြွမှာဆိုဖျားသခင်ကစိတ်ကူးရင်ခိုင်းတယ်။ဘာအဖြစ်သိရလဲ။ဖျားရှင်ကပြောတယ်အရှိနောက်တောင်ရောက်လျှောက်သွားလိုက်ကြည့်တဲ့တိုင်းပြည်ကိုတင်သွားတယ်နင်းတဲ့မြေမှန်တည်းကငါပေးမယ်။မြင်တည်းကအားလုံးပေးမယ်လို့ဖျားပြောတယ်။ကျွန်မခဏခဏစဉ်းစားမိတယ်။အာဗြဟံဟယ်လီကော်တာတစ်စီးလောက်ရှိရင်ကောင်းမယ်။အဲ့ဒါဆိုသူအများမြင်မယ်။ဆိုတော့ဖျားလူမျိုးတွေဂရိတော်ပြအကျိဖြစ်မယ်ပိုကောင်းမယ်ပေါ့ပိုပြီးတော့ကျမလည်းလူဖြစ်တယ်ဆိုတော့ရေအတွက်များလေအကျိုးတရားမှုကြီးလေလို့မြင်တာပေါ့လေနော်အဲ့လိုမျိုးစဉ်းစားမိပါဒီကတော့စိတ်ကူးရင်ခိုင်းတာဖြစ်တယ်ကျမတို့ဖျားဝင်တဲ့မွေးလော်လာတဲ့ကအရင်တော့မထင်ထားတဲ့ဟိုငါမှဒီအရေးချင်းရှိမယ်လို့မထင်ထားတဲ့ငုံနေတဲ့အရေးချင်းတွေလည်းပေါ်လာလိမ့်မယ်ဟိုဒီရလုံနိုင်ရဲ့သားနဲ့ကျွန်တော်မလုံမိပါလားကိုကိုတရေဘောကြောင့်နဲ့ထင်နေတာဥမာဂိတာကိုတက်တာကိုကြည့်ကြည့်ပါအဲ့ဒီတိုင်းပဲတရားသူကြီးမှတ်စာအခန်းကြီး6အငယ်12ကနေ14ကောင်းကင်တမန်လာတယ်တကယ်တော့သူတို့တိုင်းပြည်ကမိဒရလူမျိုးတွေညှင်းဆဲခံရလို့ဘုရားအော်ဟစ်ကြတယ်အရာအော်ဟစ်တော့ဘုရားအဖြေပေးပြီစွတ်တောင်းချင်းကိုအဖြေပေးပြီမကယ်လွတ်မဲ့သူတယောက်လူတွေလေသုံးစရာဘုရားသုံးစရာလူလူတွေအခုလည်းဘုရားရှာနေတာပဲသူ့နိုင်ငံတော်ကျေပြန့်စေဖို့နောက်ဆုံးသောကာလရိတ်သိမ်းဖို့ဘုရားရှင်လူကိုရှာတယ်လူမပါပဲဘုရားသခင်အလုံးမလုပ်ဘူးဒါပေမဲ့အဲ့ဒီလူကိုသူတုံးချင်နေဆိုတော့ဘုရားရှင်လာပြောတယ်အဲ့ဒီလူလက်ခံမှာပဲဘုရားသုံးတာဖြစ်တယ်မဟုတ်နောက်တရားကိုဘုရားရှင်ခေါ်လိုက်မယ်အခုဘုရားတကယ်ရှာတဲ့ကဂိတောင်ကိုဘုရားရှင်စိတ်ကြိုက်တွေ့တယ်ဘုရားကအရင်ခေါ်တာနော်ဒါကြောင့်ကျမတို့လည်းကျမတို့ကဘုရားကိုရွေးတာမဟုတ်ဘူးယောဟန်15:16ငါဟာသင်တို့ကိုရွေးကောက်တယ်တွားပြီးတော့ဘာလုပ်ဖို့လဲအသီးများစွာသီးဖို့တီတာနဲ့အသီးလည်းဖြစ်တယ်ဒီနေ့10ယောက်ပြောင်းလဲနောက်နေ့10ယောက်မှဘုရားကြောင့်မရောက်တော့တာမျိုးမဟုတ်ဘူးစင်ရင်မှာတော့အကျဉ်းချင်းအဲ့လိုမဟုတ်ဘူးတီကြီးတဲ့အသီးများဖြစ်တယ်သာဝရကာလမှာပြန်မြင်ရမယ့်အသီးတွေတီးဖို့ဖျားခေါ်တယ်။လူတချို့ကခဏလောက်ပြစားဖို့လုပ်ကြတယ်။အတင်းတော်မှာလည်းအဲ့ဒီစိတ်သိသိသဘောတွေများမြန်မြန်အကျိုးမြတ်ပြပြီးတော့မှစင်းရင်းစရာပြနိုင်ဖို့အရန်လိုချင်တဲ့အခါအေးဝင်ကလေးဟော်နီလဲမှားကြတယ်။ကျမဆိုသာသနာပြုရုံမှာမျိုးသားနဲ့လုပ်ပြီးတော့တည်တယ်။သူတို့ report လဆင်စီရင်ခံစာရေးရတယ်၊စစ်ပေးရတယ်၊သူတို့ညာလား။ဘယ်နှယောက်ကိုဟောတယ်၊ဘယ်နှယောက်လက်ခံတယ်။အတင်းသားစင်းတော့ကြီးလိုက်ရင်အတင်းတော်မှာလာတာငားစရာမပြောင်းနိုင်ဘူး။ဒီမှာတော့ဟောပြီးအသေးရောက်လာတယ်၊အသေးရောက်လာတယ်။ဒီဖက်စင်းကမပြောင်းဘူးဆိုတော့တခုခုတော့မှားနေတာပေါ့နော်။အော်ပြောရှင်တာပါကြောင့်လေ။ဘာမှအလုံးမလုံးဘူးလို့ထင်လစာဖြတ်ခံရမှာဆိုလို့သာသနာပြုဘုရားရက်စဲမှာဆိုလို့ရလက်ကိုတောင်းတော့သူတို့လည်းရလက်ကိုမနှဲမွေးထုတ်ကြတယ်။လူပြောင်းလဲတယ်ဆိုရင်ရင်းနဲ့တတ်မှတ်လို့မှမရတာ။တချို့နှစ်20ကြာတယ်။ကျမရဲ့သဘောထားပေါ့။ကျမသာဆိုရင်ဒီလိုလုပ်မယ်လို့ကျမစဉ်းစားတာရှိတယ်။စိတ်နှလုံးအကျွင်းမဲ့ဟိုဗမာစကားနဲ့ပြောအယိုးကြီးကြီးရေခန်းခန်းတခင့်မှုတော့ထမ်းမယ်လို့သူတို့လုပ်ပါစီ။စာရှောင်စရာရှိတာရှောင်မယ်။တတိခံမယ်သူဖေကလှုပ်တဲ့တည်းမှာအားလုံးလှုပ်ခဲ့ပြီးပြီဒါပေမဲ့မပြောင်းလဲဘူးကျမကျေနပ်တယ်ဘာလို့လဲအဲ့ဒါဖေရလက်ထဲမှာရှိတယ်လေမသူတို့အဲ့လိုပြောတာတလှတွင်ဘယ်နှယောက်ပြောင်းလဲဖို့ဆိုပြီးတော့မပန်းနိုင်လဲထားပါဝိမဲ့နေတဲ့သူစီဖေကပို့ပြီးပါတော့ဖေကလည်းပို့မယ်ဝိမဲ့နေတဲ့လူပဲဟောဖို့လဲမဟုတ်ဘူးကိုကအစပြုပြီးတော့ဟောရမယ့်လူလဲရှိမယ်အဲ့လူလဲဟောရမယ်ကိုဖေကအကုန်လှုပ်ပြီးပြီဆိုရင်လက်ခံဖို့ဖြစ်တယ်လို့သာသနာပြုတွေ report တွေဘာတွေတောင်းကျမအဲ့လိုအကြံပြုချက်တခုတော့ပေးခြင်းနဲ့သူတို့လည်းကောင်းတဲ့ရည်ရွယ်ချက်နဲ့လှုပ်တာပါအလုံးမလုံးမှဆိုးလို့ဒါပေမဲ့ပြောချင်တာပါလေအဲ့လိုလည်းတတ်မှတ်လို့မရဘူးဘုရားမှအချိန်ခါရှိတယ်အဲ့ဒါကြောင့်မလို့ဘုရားသခင်ကလာဖို့ပြတယ်ဖို့ပြတာလက်ခံပြီးမှပဲလုပ်နိုင်တယ်ဆိုတာတွေ့ရတယ်ကိတော်စီကိုဘုရားရှင်လာတယ်အဲ့ဒါကြောင့်မလို့ကောင်းကင်တမန်သူ့ဘာပြောလဲအချင်းခွန်အားကြီးသောစစ်တည်ရဘုရားရှင်တင်တဲ့သူရှိတယ်တဲ့ तू ကမယုံနိုင်ဘူးလေဘလို့လို့ကျွန်တော်ခွန်အားကြီးကျွန်တော်တရေဘောကြောင်နဲ့ကြောက်လို့ပုန်းနေတာစပားလှေတာတောင်မှစပစ်တီးနေတဲ့ဂျင်းထဲမှာလေမတိုက်တဲ့နေရာမှာအကြီးအကျယ်သူစားဖို့အတွက်လုပ်နေတယ်။အဲ့ဒီအချိန်မှာကောင်းကင်သမားကသူ့ပြောတာပါလေ။အ
အရာခွားကြီးတဲ့စစ်သူရဲ့ပဲပြောရရင်စစ်ဘိုလ်ချုပ်ကြီးမင်းဤတရလလူကိုကယ်လွတ်မယ်နော်ကိုတော့လူပြောမှားတာလားဘယ်ဘင်းသားမှဘာလို့ရှိလဲ तू ရှင်းရင်ကြည့်မယ်ပေါ့မင်းကပြောတာ तू မယုံနိုင်ဘူးကျမတို့လည်းအဲ့လိုပဲကိုယ့်ကိုသေးငယ်တဲ့ကြက်ကလေးလို့ထင်တယ်ဘုရားရှင်မင်းကရွှေလင်းရုံဖြစ်တယ်မုံတိုင်းအောက်မှာကြိုးကြဖို့မဟုတ်ဘူးမုံတိုင်းရဲ့အထက်မှာငါနဲ့အတူကောင်းကင်မြင်ကွင်းနဲ့ငါရဲ့ရှုထောင့်အမြင်မျိုးနဲ့လေဟုန်စီးပြီးပြန်တန်းဖို့ဖြစ်တယ်ဆိုကျမတို့မယုံနိုင်ဘူးစိတ်ကူးမရင်ရဲကြဘူးနောက်ကပတ်တော်အားဖြင့်စိတ်ကူးရင်ပါခီတောင်ကတော့ဘုရားရှင်ဘာလို့လဲသူအသွေးခေါ်ပြောင်းပေးရတယ်သူအသွေးခေါ်ပြောင်းပြီးမှပဲခီတောင်ကိုဘုရားရှင်သုံးလို့ရတယ်ဆိုတာတွေ့ရတယ်အဲ့ဒီမတန်ကြီးခီတောင်ရဲ့အတွေ့ရပါလဲငါအရေးမပါဘူးဟိုဘုရားရှင်ကကယ်လွတ်မယ်ဆိုရင်အိုတခြားအမယောရှုမျိုးဆက်ကဆင်းလာတဲ့လူတယောက်ယောက်ကိုသုံးလိုက်မယ်ခေါင်းဆောင်ကြီးမောရှေရဲ့အမျိုးကငါတို့အမျိုးကဘာမှမဟုတ်ဘူးမနာရှေမျိုးထဲမှာတော့ငါတို့ဆွေမျိုးသားချင်းအစင်းရဲဆုံးအဲ့ထဲမှာတော့မအိမ်မာတော့သူကအရေးမပါဆုံးအရန်တငယ်အားငယ်ချင်းအပြည့်ရှိတယ်။ဘုရားရှင်အဲ့မှာဗာပြောလေ။အငယ်14ရနဲ့16မှာဖတ်ချင်းဘုရားပြောတဲ့စကားရိုးရိုးလေးပဲ။တင်အခုရတဲ့တကိုးကိုအမိပြုပြီးသွားလို့အဲ့ဒါကိုပြောချင်တယ်။ဘုရားပြောတဲ့စကားမှာအသက်ရှိတယ်။ယေရှုကပြောတယ်ယောဟန်6:63ဝိညာဉ်ပဲအသက်ရှင်စေနိုင်တယ်။ကိုယ်ခန္ဓာဇာတိနဲ့လို့တာဘာမှအလင်းမတက်နိုင်ဘူး။ငါပြောတဲ့စကားဟာဝိညာဉ်ဖြစ်တယ်အသက်ဖြစ်တယ်။ဘုရားနှုတ်ကပတ်တော်ကဝိညာဉ်ဖြစ်တယ်အသက်ဖြစ်တယ်လို့ယေရှုပြောတယ်။ဒါကြောင့်ဒီနှုတ်ကပတ်တော်ကိုကြည့်တော်လက်ခံလိုက်တာနဲ့ဖះပြောတဲ့စကားကပါလေ तू ကတရေဘောကြောင်တယ်လို့ဖះသူ့မပြောဘူးအင်းခွန်အားကြီးတဲ့စစ်ဘိုလ်ချုပ်ကြီးပဲဣတရလလူကိုကင်လွတ်မယ်လို့ဖះမြင်တယ်အဲ့ဒီစကားကိုယုံလိုက်တာနဲ့အဲ့ဒီစကားမှာဒီအတိုင်းလုံနိုင်တဲ့တကူပါလာတယ်စစ်တိုက်နိုင်တဲ့နီးပြူဟာဆွဲတတ်တဲ့အကြံဉာဏ်လည်းပါလာခွန်အားဗလလည်းပါတယ်လူကိုဦးဆောင်နိုင်တဲ့အစွမ်းလည်းပါတယ်ဟိုးပြောနိုင်တဲ့အစွမ်းလည်းပါလာတယ်ကိုယ့်ကိုအင်းအားငယ်နေတဲ့အခါဘယ်လိုစကားပြောမလဲအတန်တော်ထွက်မှာမဟုတ်ဘူးအဲ့ယုံကြည်မှုပြည့်ရှိတဲ့ကကြီးတောင်ကလာကြလို့ခေါ်ရင်အားလုံးလိုက်လာတယ်။အငယ်40ကျော်မှကြည်ပါအရန်ထူးဆန်းတယ်။အငယ်ခဏလေးချင်မကြည့်လိုက်အောင်ကျမ်းစာတမရေးချင်မကျမ်းစာအများကြီးမဖတ်ဒီနေ့အားလုံးလည်းဆုံးသက်ခြင်းနဲ့ဆော့ဆော့ဆုံးခြင်းနဲ့အငယ်34မှာကြီးတောင်ကတဘိုးမှုတ်တယ်တဲ့။တဘိုးမှုတ်တဲ့ကလူတွေအားလုံးသူ့နောက်လိုက်တယ်လို့ပြောတယ်။ပြောင်းလဲမှု तू ဘုရားစကားကိုယုံကြည်ပြီး तू အသွေးကိုပြောင်းလိုက်တာနဲ့သူ့ကိုယ်သူခေါင်းဆောင်ကြီးလို့မြင်တဲ့အခါမှာမှလူတွေလည်းသူ့ကိုခေါင်းဆောင်လို့မြင်ပြီးသူ့နောက်ကိုလိုက်တာဖြစ်တယ်အဲ့ဒါကြောင့်စိတ်နှလုံးအသစ်ပြုတ်ပြင်ဖို့အရန်ရေးကြည့်တယ်ဘုရားပြောတဲ့စကားမှာပြောတဲ့အတိုင်းလှုပ်စေတဲ့တကူပါပြီးသားဖြစ်တယ်အဲ့ဒါကြောင့်ကျမတို့ကဘုရားကောင်းကြီးပေးပါစေလို့ပြောရက်ကယုံကြည်ခြင်းနဲ့တကယ်ပြောတာဒါအလကားမဟုတ်ဘူးကြီးမားတဲ့ဘိတ်သိက်ခြင်းတကူပါတယ်ဘုရားသခင်ကဖန်ဆင်းခြင်းအစမှာလူကိုကောင်းကြီးပေးတယ်မြပြစွာမွေးဖွားပါကပောင်မြကြီးကိုပြည့်စေပါအနိုင်ယူပါအုပ်ဆိုးပါစကားတက်တက်နဲ့ကြားကောင်းအောင်ကောင်းကြီးပေးတာမဟုတ်ဘူးလောကဝတ်စကားမဟုတ်ဘူးအဲ့ဒီပြောတဲ့စကားမှာဒီအတိုင်းလုံနိုင်တဲ့အစွမ်းသူတို့မှာပါလာတယ်နောက်ထပ်မျိုးပွားနိုင်စွမ်းပါလာတယ်တရိစ္ဆာန်တွေကိုနာမည်ပေးနိုင်တယ်တရိစ္ဆာန်တွေသူတို့စကားနားထောင်တယ်အားလုံးသူနာမည်ပေးတာအာရန်ကအုပ်ဆိုးတယ်လို့ပြောချင်နာမည်ပေးမင်းကဘသူဖြစ်ရမလဲဘာဖြစ်ရမလဲ तू ကတတ်မှတ်လိုက်တာလေလုံနိုင်တဲ့အစွမ်းပါလာတယ်အဲ့ဒါလိုပဲဖះပြောတဲ့စကားကိုလက်ခံလိုက်တာနဲ့ဖះရှင်ကကျမတို့ဘာပြောလဲကိုကတော့စကားမပြောတော့ဖះရှင်မင်းအေးဝင်နေစရာဖြစ်လာမယ်။ဟိုမှာဆရာကြီးပဲနေမွေးကလေးကစကားထစ်တယ်လေဘလို့လို့တရားဟောမလဲ။ဖះပြောတယ်အဲ့ဒါယုံကြည်တယ်သူကပါဇက်ကအကောင်းဖြစ်သွားတယ်ဒီကနေ့ထိတရားဟောနေတယ်။ဖះပြောတဲ့စကားမှာအဲ့ဒီအတိုင်းဖြစ်နိုင်တဲ့လိုအပ်တဲ့ဉာဏ်ပညာအစွမ်းတက်သည့်အဆက်အသွယ်အားလုံးပါတာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်စိတ်နှလုံးကိုအသစ်ပြုပြင်ရမယ်ကိုယ်တက်တာဘယ်နေရာမှာအားနေလဲအဲ့အရာကိုသုံးပြရမှာဖြစ်တယ်နောက်တစ်ခုကျမတို့ဒီကျန်းစာမှာမှတ်တမ်းတင်တဲ့များအထဲမှာကျမအနေနဲ့တော့အချီးမားဆုံးသမိတ်လက္ခဏာလို့မြင်တဲ့အရာတစ်ခုရှိတယ်အဲ့ဒါလဲနှုတ်ကပတ်တော်ကိုလက်ခံယုံကြည်ခြင်းကြောင့်ဖြစ်လာတာပဲရှင်လုကာအခန်းကြီးတင်မှာကောင်းကင်သမန်ကတရားရှင်ကသူ့သားတော်ကိုလောကကိုဆီလွတ်တော့မယ်ဘုရားကလူအဖြစ်ကိုယူတော့မယ်မတူအတုံးခံစရာလူကိုရှာတဲ့အခါမာရီကိုတွေ့တယ်။အဲ့ဒီမတန်ခင်မှာယိပရောဟိတ်အကြောင်းပြောတယ်နော်။ကွာခြားချက်ကိုပြချင်လို့ကျမ်းစာ။ဇာခရီယူလာပြောတယ်။ငါသားကြွလာဖို့လမ်းပြင်ဖို့မင်းသားမွေးမယ်တဲ့။ तू မယုံနိုင်ဘူးဘယ်မှာကြားတာလဲ။ယိပူဇော်နေတော့တန်ရှင်းရဌာနမှာကြားတာ။စာတန်မဝင်နိုင်တဲ့နေရာ။ဒါတော့ तू မယုံဘူး။မယုံလို့ဖះရှာသူ့စကားပြီးမပြောတော့ဘူးလေ။ဒါပေမဲ့မွေးဖွားခဲ့တယ်ဘာလို့လဲ။ဖះတအားအလင်းလို့နေပြီ။သူ့စကားမပြောခိုင်းတော့ဘာလို့လဲ။သူ့သားတော်လည်းမွေးတော့မယ်။ခရစ်တော်ကြွဖို့အချိန်တန်ပြီ။အဲ့ဒါနဲ့သူကလေးမွေးပြီးမှယောဟန်ဖြစ်တယ်လို့သူစကားပြောနိုင်တယ်။ဒါပေမဲ့မာရိကျတော့အိမ်မှာနေနေတာ။ပိမ္မာတော်မှာလည်းမဟုတ်။ကောင်းကင်သမန်လာပြောတဲ့ကာ။ "तू လည်းအစားဘလို့ဖြစ်နိုင်မှာလဲ။ကျွန်မဘလို့လို့ဖះသားတော်မွေးနိုင်မှာလဲ။ကျွန်မမှာယောက်ျားမရှိဘူး။လောကမှာမဖြစ်နိုင်တဲ့အရာပဲ။ဒါပေမဲ့ကောင်းကင်သမန်ပြောစိတ်မပူနဲ့မြင့်ဆုံးသောဘုရားရဲ့တကူတော်တင့်ပေါ်လွှမ်းမိုးတက်ရောက်မယ်။
ဝိညာဉ်တော်အားဖြင့်မွေးရတာအမြင့်ဆုံးသောဘုရားရဲ့သားတော်ဖြစ်မယ်ဆိုတဲ့အခါမှာသူကပြောလေဘုရားအားဖြင့်မဖြစ်နိုင်တာမရှိဘူးလို့သူကကောင်းကင်သမားကပြောတာကိုသူယုံကြည်တယ်။ကောင်းမိတာဆိုရင်ဘုရားပြောတာမဖြစ်နိုင်တာမရှိဘူး။ကျမလည်းဘုရားဘုန်းတော်အတွက်အသက်ရှင်သူဘုရားရဲ့ကျွန်မဖြစ်ဒါကြောင့်အဲ့ဒီစကားကိုလက်ခံလိုက်ပြီနော်လို့သူပြောတာ။ကိုရောမိန့်တော်မူတဲ့အတိုင်းကိုရောကျွန်မ၌ဖြစ်ပါစေ။အာမင်။အဲ့ဒီအတိုင်းပဲအောစရာတဘာဝတဲ့လွန်ကဲစွာယေရှုပရိသတ်တွေဆွဲယူခြင်းဖြစ်တယ်။အကြီးမားဆုံးသမီးလက္ခဏာဘာကြောင့်ဖြစ်လဲနှုတ်ကပတ်တော်အားဖြင့်သူ့အတွေးကိုပြောင်းလိုက်ပြီးလက်ခံလိုက်တဲ့အတွက်ကြောင့်ဘုရားပြောတဲ့စကားမှာဖြစ်လာစေတဲ့တကူတော်ပါတာဖြစ်တယ်ကိုယ်စိတ်တမငါတီးရတီးထွင်နိုင်မှာမဟုတ်ဘုရားရှင်ဒါလို့ပါပြောရင်လုံနိုင်တဲ့အစွမ်းဘုရားပေးမှာဖြစ်ကိုလက်ခံယုံကြည်တာနဲ့အာမင်အစွမ်းအားလုံးကဘုရားမှာရှိတယ်ကျွန်တော်ကျမတို့ကဘုရားပြောတဲ့စကားကိုသဘောတူလက်ခံဖို့လိုတာဖြစ်တယ်ယုံကြည်တဲ့ငါတို့၌ပြတဲ့လွန်ကြီးမားစွာတဲ့တကူတော်ဘလောက်ကြီးရဲ့ဆိုတာသိစေဖို့လို့ကျမ်းစာပြောတယ်။အရင်ကြီးမားတဲ့တကူဆိုတာပါလေ။ဘာမှပညာမတတ်တဲ့ဟာကိုဉာဏ်ပညာနဲ့ပြည့်ဝစေတာဖရာတကူတော်လေ။ဘာမှမရှိသေးဘဲနဲ့ရှင့်အောင်လုပ်ပေးလိုက်တယ်။ပိုတော်တဲ့လူအနေလူအရာလူအီလူအနေနဲ့ကြည့်ရင်ပိုပြီးအရေးချင်းရှိတဲ့ qualification ရှိတဲ့လူတွေတက်ပိုထူးချွန်အောင်လုပ်ပေးလိုက်တာဖရာတကူတော်မဟုတ်လို့ပါလေ။အဲ့ဒီဖရာသခင်ကျွန်တော်ကျမတို့မှာရှိတာဖြစ်တယ်။အာမင်။အဲ့တော့ယုံကြည်မှဘုရားသခင်လိုချင်တဲ့ဂတိတော်ပြုဝင်စားရမယ်။ကိုရောလည်းဘုန်းထင်ရှားတယ်။ကျမတို့အနိုင်ရတယ်။နတ်ဆိုးရှုံးနေသွားမှာဖြစ်တယ်။အာမင်။ဟာလေလုယာ။ဒါကြောင့်စိတ်နှလုံးအသစ်ပြုပြင်ပြီးပုံသဏ္ဍာန်ပြောင်းလဲဖို့အရန်ရန်ရေးကြည့်လို့ကျမပြောချင်တယ်။အဲ့ဒါပါနဲ့တူလေဘုရားမြင်တယ်လို့ကိုကိုကိုမြင်လိုက်တာ။တခါလေအခြေအနေတွေကိုကြည့်တဲ့ကလူအနေနဲ့ကြည့်ဒီဟာအခြေအနေမကောင်းဒီအလုပ်အဆင်မပြေဘူး။ဟိုဟာအဆင်မပြေဘူးတွက်တယ်ချက်တယ်ဘလို့မှအဆင်မပြေဘူးစိတ်တကြတယ်။မပြောနိုင်ဘူးဘုရားကြောင့်လာတယ်။အဲ့ဒီအစားဘုရားသခင်ရဲ့အမြင်ကိုပြောင်းမြင်လိုက်တဲ့ကအခြေအနေအားလုံးပြောင်းပြန်လန်သွားမှာဖြစ်တယ်။ငါတို့ကိုခရစ်တော်နဲ့အတူကောင်းကင်ဘုံရဲ့မှာနေရာပေးတယ်အေဖက်နှစ်လေးမှာပြီးတော့အေဖက်တစ်လေးမှာကဘာမတိမရှိမီကပင်ခရစ်တော်နဲ့သင်တို့ကိုရွေးကောက်တယ်ဘာဖြစ်လို့လဲခတ်သိမ်းသောသမမင်္ဂလာတို့ကိုခံစေတယ်ခရစ်တော်နဲ့အတူအမွေခံစေဖို့အုပ်ဆိုးစေဖို့ဒါရီပါရီလည်းဘုရားရှင်မေးလျှောက်ဖို့ဖြစ်တယ်စကားကြီးပဲမဟုတ်လက်တွေ့အကောင့်တန်နဲ့ရှိတချို့သောသူတွေအတွက်တော့နိုင်ငံအောင်အုပ်ချုပ်ရင်းနဲ့ဘုရားဘုန်းတော်ထင်ရှားစေဖို့ဖြစ်လိမ့်မယ်။တချို့တော့သာသနာပြုဖို့ဖြစ်လိမ့်မယ်။တချို့တော့နမိတ်လက္ခဏာအများကြီးလုပ်ပြီးတော့ဘုရားရဲ့တကူတော်ပြဖို့ဖြစ်လိမ့်မယ်။တချို့လည်းအလုံမအရန်စင်ပြအသက်တော်ဘုရားရှင်ဉာဏ်ပညာပေးပြီးတော့မှလုံငန်းရှင်ကြီးတွေဖြစ်လာပြီးဒီရအားဖြင့်ဘုရားဘုန်းတော်ထင်ရှားဖို့ဖြစ်လိမ့်မယ်။တကယ်လက်တွေ့လောကမှာအကောင့်တန်နဲ့ပါတဲ့ဘုရားဂတိတော်များဖြစ်တယ်။အဲ့တော့မသိတဲ့ကတချို့လူငယ်တွေကစဉ်းစားတယ်နှုတ်ကပတ်တော်ဆိုတာစိတ်ကူးရင်နဲ့အဖိုးကြီးဖွားကြီးတွေအတွက်ဘာသာရေးဆိုတာသူတို့တွေအတွက်လောကမှာငါကြိုးစားမှငါလုံးမှငါပညာတတ်မှငါအဆင်ပြေမယ်လို့တွေးကြတယ်ဒါတွေအားလုံးရဲ့အစာသာဝရဘုရားကိုတည်ကျွမ်းခြင်းဖြစ်တယ်အာမင်နှုတ်ကပတ်တော်ကိုတည်ကျွမ်းပြီးစိတ်နှလုံးအသစ်ပြုပြီးတော်လာတယ်ထက်မြက်လာတယ်ကျမတို့မြန်မာပြည်မှာသာသနာလာပြုကျမ်းစာလာတင်တဲ့ဆရာမဆူစင်နဲ့ဆရာထွတ်ဆိုတချို့ကြောင်းထွက်တွေကတည်မယ်နော်သူတို့သားသမီးတွေမြန်မာပြည်ရောက်လာကစမောတဘုံဘုံကြတယ်ဘာဖြစ်လို့လဲသူတို့ဆွီဒင်လိုပဲတက်တယ်လေမြန်မာပြည်ရောက်လာတဲ့အင်္ဂလိပ်ကျောင်းတက်ရတာအင်္ဂလိပ်စကားမတက်ပဲစတင်တော့အရန်ခက်တယ်လေဒီမှာလည်းပဲရောက်ခါစအင်္ဂလိပ်စကားမလိုက်နိုင်တဲ့ကသဘောပေါက်ကြမယ်အဲ့တော့စတင်တာမှနားမလဲတာတစ်ချိန်လုံးကြာတော့တာပေါ့အဲ့ဒါနဲ့သူလည်းစိတ်ညစ်တယ်ဆောင်ပွဲကြလို့မပြောဆောင်ပွဲချင်းဆောင်ပွဲကြီးကြရင်တလားတလားသူတို့ပေးရတဲ့ပတ်စံမနေဘူးသူတို့လည်းစပွန်ဆာအများကြီးနဲ့လာမယုံကြည်ခြင်းနဲ့လာကိုတော့ဆောင်ပွဲကြီးတော့ကြလို့မဖြစ်ဘူးလို့အထူးဖြင့်သူ့သားအရန်အချိန်နေစိုးတယ်တာကြီးအဲ့ဆမ်မဆူဇန်ကဘာလုပ်လဲဆိုတော့ဒါဖျားသခင်ကိုပဲငါတို့အာကူမရတော့မယ်အမေလည်းအလုံးလုံးနေတဲ့တားကိုစာမပြနိုင်ဘူးကျန်းစာကြောင်းတင်တာလည်းပါသူလည်းလုံးဝမအောင်အဲ့ဒါကြောင့်သူ့တားကိုဘာလုပ်ခိုင်းလဲတနေ့ကျန်းစာအခန်းကြီးတစ်ခန်းဖတ်ခိုင်းတယ်ဖျားရှင်ဉာဏ်ပညာတောင်းမှာဖျားရှင်နှုတ်ကပတ်တော်ကိုတည်ကျွမ်းခြင်းဟာပညာကိုပေးတယ်ပြောတယ်အဲ့လိုပဲယုံကြည်မယ်ဘယ်ကျန်းစာဖြစ်ဖြစ်နှုတ်ကပတ်တော်လိုကျန်းစာပြောဖတ်ခိုင်းတော့အဲ့ကောင်လေးကလည်းအရင်လူချင်းတော့ဖတ်တယ်တဲ့ချက်ချင်းတော့မသိတာကိုနည်းနည်းချင်းစာလိုက်နိုင်လာတယ်ကြားတဲ့ဘာသာတွေနဲ့ဘာသာစုံလောက်ကြားတာလို့ပြောတယ်ကြားရပါသားနဲ့လည်းနောက်ဆုံးတစ်နှစ်ပြီးတဲ့ခါတော့အတန်းအောင်သွားတယ်။တစ်နှစ်ပြီးတစ်နှစ်ချက်ချင်းမသိတာပဲအောင်ပြီးတော့နောက်ဆုံးသူတို့ဘယ်နှစ်နှစ်လောက်လဲနေပြီးဆွီဒင်ပြန်တဲ့အခါမှာတဲ့ဆွီဒင်မှာကျောင်းဆက်တဲ့တော့သူတို့ကလေးနှစ်ယောက်အတော်ဆုံးဖြစ်ကြတယ်လို့ပြောတယ်။သူတို့မြန်မာပြည်မှာတက်တဲ့ပညာကြီးကရန်စင်းမြင့်တယ်။ဥပမာတင်ချာရဲဆိုတအားမြင့်တော့ဆွီဒင်မှာသူတို့တင်ချာသူတို့တဲ့အပြော့စားပဲတဲ့ထိတ်ဆုံးဖြစ်တယ်လို့ပြောတယ်။အဲ့ဒါဘာဖြစ်လို့လဲနှုတ်ကပတ်တော်ဟာဉာဏ်ပညာကိုလည်းလက်တွေ့ပေးနိုင်တယ်ဆိုတာပြတာဖြစ်တယ်။အာမင်ကျွန်တော်စာမလိုက်နိုင်ဘူးဒီပညာတွေနားမလည်နိုင်ဘူးဖခင်နှုတ်ကပတ်တော် ਨੇ ဘလောက်ချေယူပြီလဲစိတ်နှလုံးကိုတစ်ပြုတ်ပြင်မှာခရစ်တော်အပြင်ခတ်သိမ်းတော်မှုတတ်နိုင်တယ်လို့ပြောတာဘာအတွက်ပြောတာလဲကိုတကယ်လူနေတဲ့အရာအတွက်ဖြစ်စေရမယ်လေအဲ့ဒါမှလည်းနှုတ်ကပတ်တော်ဒီကနေ့အတွက်အကျိုးရှိမှာစိတ်နှလုံးကိုပြောင်းလဲစေပါတွေးရမယ်လူခရစ်ယာန်တွေကပြောမတွေးနဲ့မဟုတ်ဘူးကျွန်မပြောချင်တယ်တွေးပါစံစာဘာပြောတာဘာကြောက်ဘလို့အတိတ်ပဲရှိတယ်စဉ်းစားရမယ်
ဝိညာဉ်တော်ရဲ့အကူအညီနဲ့အာမင်ဝိညာဉ်တော်မပါဘူးဆိုရင်တော့အသက်တာခံချောက်သွားမယ်လမ်းမှားသွားမယ်ဖာရိရှဲတွေစံစာအရန်တတ်တယ်ဒါပေမဲ့ခရစ်တော်ကားတိုင်းတင်တတ်ကြတယ်ဘာဖြစ်လို့လဲလူအသွေးခေါ်တဲ့စံစာကိုနဲ့ပြန်လို့တန်ရှင်သောဝိညာဉ်တော်ဟာနှုတ်ကပတ်တော်ကိုယူ၍ကျမတို့ကိုပုံသဏ္ဍာန်ပြောင်းလဲစေသောအရှင်ဖြစ်တယ်အာမင်ဝိညာဉ်တော်အမြဲတမ်းဖိတ်ခေါ်ရအောင်သူ့ဘယ်လိုခေါ်လဲသမာတရားနဲ့ပြည့်စုံတဲ့ဝိညာဉ်တော်လို့ခေါ်တာသမာတရားသူ့ကိုမှုတ်သွင်းတာကဝိညာဉ်တော်ဖြစ်တယ်ဝိညာဉ်တော်ကအသေးဆုံးပဲဆမိုင်းမရန်လေးကြီးပြောတတ်တဲ့စကားကိုကျမသဘောကျသူကပြောတယ်စံစာတစ်ခုကသူကအဲ့လိုအနဲ့ပြန်လိုက်ဟောတဲ့အခါမှာလူတွေကကျမကိုမေးတယ်တဲ့အဲ့ဒီစံစာဒီလိုဆိုလို့မှဆမိုင်းဘလို့လို့သိတာလဲဆိုတော့ကျမသိတယ်ဘာဖြစ်လို့လဲ The other lives in me စာရေးသူကျမအထဲမှာနေလို့ကျမသိတယ်လို့ဖြေတော့ကျမအရန်သဘောကျတယ်အဲ့တလောက်ထီကိုတော့တည်ကျွမ်းပြီးတော့ဒီအစ်စ်ပဲဒါဟုတ်တယ်ဆိုတာစိတ်ချနိုင်တဲ့အထိရှင်းလင်းတဲ့အထိတည်ကျွမ်းတတ်ဖို့ဘုရားရှင်ရောက်တန်းကောင်းချီးပေးပါစေအာမင်နှုတ်ကပတ်တော်ကပြောရင်ပြောတဲ့အတိုင်းလက်ခံလိုက်ကျမတို့တွေးခေါ်အားလုံးပြောင်းလဲသွားမယ်ကျမအရန်သဘောကျတဲ့အရာလေးပြန်ပြောချင်တယ်ကျမတို့စီမလာတရားဟောတဲ့ဆရာတယောက်ရှိရတော့ဝေရသူကဆွီဒင်မျိုးသမီးနဲ့လက်ထပ်တော့စင်ကာပူမျိုးသမီးနဲ့လက်ထပ်တော့စင်ကာပူမှာနေတယ်သူကအရက်မမြင်ဘူးကျမလောက်ပဲရှိတယ်သူကအရက်တအားမြင်ချင်တယ်လေသူတို့နိုင်ငံမှာအားလုံးကမြင်တယ်သူကအရန်ပူတယ်ဆိုအာရှတိုက်လာတာပျော်တယ်တဲ့ဘာလို့အာရှတိုက်ကလူတွေတိတ်မမြင်ဘူးလေအဲ့ဒါနဲ့သူကတနေ့တော့သူကစင်ကာပူမှာလမ်းရှာစင်ကာပူမြို့ဆိုတာအရန်သေးတော့မြို့လည်းဟုတ်တယ်နိုင်ငံလည်းဟုတ်တယ်မိုးမြင့်တိုက်ကြီးတွေလည်းရှိတယ်ဘာလို့လဲဆိုတော့လူများများနေနိုင်အောင်ထပ်ထပ်ပေါ့နော်အဲ့ဒါနဲ့သူမြို့လည်းကောင်းလောက်သွားလိုက်အဆောက်အမြင့်ကြီးတွေကြီးလာဟာမြင်လိုက်တာငါတော့ပမွားပဲဆိုတော်တော်အားငယ်သွားတယ်တဲ့ငါကပူပါတယ်ဆိုမှ तू ပူပူတယ်လို့ तू ခံစားရတယ်ပေါ့အရင်အားငယ်ဟာဒါကြီးတွေလိုက်မမိနိုင်ဘူးပေါ့ဒါပေမဲ့တနေ့တော့ तू မပီလာမယ်ဆိုလေရင်စီးတဲ့ခါမှာတဲ့လေရင်ကပြန်တက်ရင်းနဲ့စင်ကာပူမြို့ပေါ်ဝဲတာပေါ့အဲ့ဒီခါမှာအရင်တော့က तू အမေကြီးပေါ်မှာလမ်းလျှောက်တော့မော့ကြည့်ခဲ့တဲ့တိုက်ကြီးအခုကြည့်လိုက်တဲ့ခါတေးသေးလေးတဲ့ तू အောက်မှာအမလေးတေးသေးလေးပါလားကျွန်တော်တော့တက်နေလို့ရတယ်ဆိုတော့အတွေးဝင်နေတဲ့ဆိုလိုလားပါလေခရစ်တော်နဲ့အတူကောင်းကင်ဘုံရဲ့မှာနေရာပေးတယ်အဲ့ဒီနေရာကိုကျမတို့ခရစ်တော်ထဲမှာဝင်နေလိုက်ပါဒီအချိန်နေတော့ဒီအချိန်နေပဲမကျမတို့အတွေးခေါ်ပြောင်းလဲသွားမှာဖြစ်တယ်အာမင်ကင်သွေတဲ့ပုံစံလည်းပြောင်းလဲသွားမယ်ငါတတ်နိုင်သားပဲလုံနိုင်ပါတယ်အဖြစ်ရှိပါတယ်လို့ဖြစ်လာမှာဖြစ်တယ်ဟာလေလုယအဲ့လိုသာဖြစ်လာရင်တော့ကျမတို့နှုတ်ကပတ်တော်နဲ့ချိန်ယူရတာလုံးဝညီငွေ့မှာမဟုတ်ဘူးအိတ်ငိုက်မှာလည်းမဟုတ်ဘူးကျမလည်းနှုတ်ကပတ်တော်စာများတဲ့အခုပူဖတ်ချင်တယ်ဘာဖြစ်လို့လဲကျမချစ်ချင်းရလက်တွေ့ရတယ်လေ။စာအရန်ဖတ်ဖို့များတဲ့ချိန်ကျမတမင်ဖတ်တယ်။ဘာဖြစ်လို့ဆိုကျမဖယောက်အရန်လိုမှန်းသိတယ်။နှုတ်ကပတ်တော့ဖတ်လိုက်လို့ကျမအရင်နားမလဲတဲ့ philosophy ဆိုတဲ့အရာလည်းအခုသဘောပေါက်လာပြီ။အားသက်လာတယ်ပိုသင်ယူခြင်းစိတ်ရှိလာတယ်။ကျမနှုတ်ကပတ်တော့ပိုဖတ်လာတယ်။ဒီရက်ပိုင်းမှာအဲ့ဒါကြောင့်မလို့ဘုရားသခင်နှုတ်ကပတ်တော်ဟာခေဟောင်းနေတဲ့စာအုပ်မဟုတ်ဘူး။ဒီနေ့ကျွန်တော်အတွက်အသုံးဝင်တယ်အာမင်ဒီကနေ့ကျမရဲ့ကျမ်းမာရေးအတွက်ငွေရေးကြီးရေးအတွက်အိမ်ထောင်ရေးအတွက်ပညာရေးအတွက်အလုပ်ကိုင်အတွက်ဂန္ဓာတိုင်းမှာအကျုံးဝင်တာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ဘုရားသခင်ရဲ့အယွန်ကြီးမားတဲ့အကြံစီတော့ဘာလဲလို့သိနိုင်ဖို့ကျမတို့စိတ်နှလုံးကိုတည်ပြုပြင်ပြီးပုံသဏ္ဍာန်ပြောင်းလဲရအောင်လို့ကျမဖိတ်ခေါ်ခြင်းတယ်ကျမတို့စိတ်ထင်တဲ့အတိုင်းဖြစ်လာမှာပဲသုတ္တန23ငယ်ခုနှစ်မှာအဲ့ကြောင့်ဒီအတွေးခေါ်အဟောင်းတွေကိုနှုတ်ကပတ်တော်နဲ့အစားထိုးဖို့လိုတယ်တချို့ယုံကြည်သူတွေကပြင်းကြတယ်အဲ့အလုပ်ကိုမလုပ်ချင်ကြအောင်ဒါကြောင့်သူတို့တက်တာဘုံတော်မထင်ရှားဘူးဒုံရင်ဒုံရင်ပဲဖះလဲသူတို့ချစ်ပါတယ်ကောင်းကင်ဘုံလဲရောက်มาပါဘုံတော်မထင်ရှားဘူးယုံကြည်သူတွေရဲ့အလုပ်ကပါလဲမယုံကြည်ခင်မပြောင်းလဲခင်ပါလာတဲ့အတွေးခေါ်ဟောင်းနေအားလုံးကိုဖယ်ထုတ်ရမယ်ပြီးရင်အတွေးခေါ်အသင့်နဲ့အစားထိုးရမယ်အဲ့ဒါလှုပ်ဖို့တော့ဖះရှင်ကျမတို့တောင်းဆိုတယ်ဘာနဲ့တူလဲဆိုရင်ဥပမာဟိုကျမတို့အရင်တော့ဆိုရင်လဲခြံနေရှိတဲ့ကပေါင်းပင်တွေထွက်လာနှုတ်ရတယ်ပေါင်းမင်းနဲ့နှုတ်နှုတ်နှုတ်အားလုံးပြောင်းရှင်းသွားတယ်ဒါပေမဲ့ဒီတိုင်းထားလို့မရအောင်ဘာဖြစ်လဲတပတ်နှစ်ပတ်ကြာရင်ပြန်ရောက်လာတယ်အဲ့ဒီညမှာမပြောင်းဘူးဆိုင်လိုက်မယ်တခြားတစ်ခုဆိုင်လိုက်တယ်ဆိုရင်ပေါင်းမင်းနဲ့မထူတော့ဘူးနည်းနည်းပါတော့လာပြီမဲ့အပင်နေနေရယူသွားတယ်ဒါမှမဟုတ်ရင်ဘာလုပ်ရလဲတိုက်ဆောက်လိုက်တယ်အစားထိုးလိုက်တော့ပေါင်းပင်ပြန်မလာနိုင်တော့ဘူးအဲ့လိုပဲခရိယတက်တာမှာအောင်မြင်ဖို့ဆိုတာငါဒီအပြစ်မလုပ်ဒီအတွေးခေါ်ဖယ်ထုတ်မယ်အဲ့လိုမဟုတ်ဘူးနှုတ်ကပတ်တော်ဝင်ရောက်ခြင်းဟာအလင်းကိုပြီးဖယ်လိုက်တယ်မှန်တယ်ဒီနှုတ်ကပတ်တော်အစားထိုးရမယ်။သူ့အခိုင်အမာနေရာယူလိုက်တော့သူပြန်မလာနိုင်တော့တိုက်အိမ်ကြီးနေရာယူသွားတော့ပေါင်းပင်ပြန်လာနိုင်လား။မလာနိုင်တော့ဘူး။အာမင်။အဲ့လိုလုပ်ဖို့ဖြစ်တယ်။အပြစ်ထက်မှသဘုံမုံလေးတဲ့ဘာကြောင့်လဲလဲ။ငါဒီအပြစ်မလို့အပြစ်မလို့စဉ်းစားစဉ်းစားတာအပြစ်မလို့လို့စဉ်းစားတာ။အပြစ်ကိုဦးတည်နေတယ်လေ။အဲ့ဒီအစားငါခရစ်တော်၌ဖြောင့်မတ်တော်သူဖြစ်တယ်။ဖြောင့်မတ်တဲ့တကူကအထင်မှရှိတယ်။ဖခင်ယေရှုတော်ငါအတွက်လုံလောက်တယ်။ငါဒီအပြစ်မလို့ပဲနေနိုင်တယ်။ငါဖောင့်မတ်တန့်ရှင်းတဲ့ဖခင်နဲ့ဆက်ဆံတယ်။ဖခင်တန့်ရှင်းခြင်းချီးမွမ်းတယ်။အပြစ်ကနားနေစရာနေရာတော့မရှိဘူး။အာမင်ဒါကြောင့်မလို့ဘုရားသခင်ပြောထားတဲ့အရာကြီးမားတဲ့အကြံစီတော့ဘာလဲသိဖို့စိတ်နှလုံးကိုအသစ်ပြုပြင်ရအောင်
ခရစ်တော်ဘုရားရဲ့ပုံစံနဲ့တူအောင်ပြောင်းလဲရအောင်လို့ကျွန်မစင်ခေါ်ခြင်းနဲ့အာမင်ဘုရားကိုကူးကွယ်တဲ့အခါဘုရားရှင်ရဲ့ဂုဏ်အင်္ဂါရတစ်ခုစီတန်းကိုချီးမွမ်းရအောင်ဒါကြောင့်တခြင်းတွေအရေးကြီးပါတယ်အရင်တော့ကတချို့တခြင်းတွေဆိုအလွမ်းဆွေးသူအာတက်လို့အရန်ခက်ခဲတာစားစရာတောက်စရာမျိုးဘုရားကျေးဇူးအရန်အဆွေးတခြင်းမျိုးနဲ့ပေါ့နော်ဆိုလို့တော့အရန်ကောင်းတယ်အများကြီးအဓိပ္ပာယ်ရှိသလားစဉ်းစားဖို့ဖြစ်တယ်ဘုကပတော်စားတို့ဖရာဘုံတကူကြီးချင်းကိုချီးမွမ်းရအောင်ဖရာတန့်ရှင်းချင်းကိုချီးမွမ်းရအောင်နာမတော်ကိုချီးမွမ်းရအောင်အာမင်ဖရာမြတ်တာတော့အဲ့ဒါချီးမွမ်းလေလေအဲ့ဒီအတိုင်းကျမတို့ပုံတံပြောင်းလဲလေလေပဲလူတွေကသူတို့ကူးကွယ်တဲ့လူနဲ့တူလာမှာဖြစ်တယ်ကျမတို့လည်းကုတော်နဲ့ပူရပူရတူလာမှာဖြစ်တယ်ကောင်းမကောင်းတိကျွမ်းရပင်အတီးကိုစားစရာမလိုနှုတ်ကပတော်ရှိတယ်ဖရာကိုကျမတို့ကူးကွယ်လို့ရတယ်အဲ့ဒီအတိုင်းတကယ်ပြောင်းလဲလာမှာဖြစ်တယ်ဟာလေလုယအရောက်တိုင်းဖရာရှင်ကောင်းချီးပေးပါစေခဏလောက်အလုံးမသိရအောင်နော်ခဏလောက်စုတောင်းဆက်ကပ်ပြီးတော့မှအဆုံးသတ်ရအောင်ဖခင်ရှင်ကိုဖို့ပြတဲ့အတိုင်းစုတောင်းရအောင်ဖခင်နှုတ်ကပတ်တော်ကိုတန်မိုးထိုက်ချင့်မြတ်လို့ဖို့ဝိညာဉ်တော်ကိုလည်းခေါ်ဖိတ်ပါကျွန်တော်ကျွန်မရဲ့အသက်တာမှာကိုရောအလိုလိုနဲ့အကျံစီတော်ဖို့ပြပါအတွေးခေါ်တွေမှားနေတဲ့အရာပြောင်းလဲစေပါအပင်အစ်မျိုးစစ်တွေကိုစိုက်ပေးပါလို့ကျမတို့ဆုတောင်းဆက်ကပ်ရအောင်အာမင်ကိုလိုအပ်နေတဲ့ကဏ္ဍဉာဏ်ပညာလိုတဲ့ငွေကြေးလိုဆိုအဲ့ဒီကဏ္ဍအတွက်ဖခင်နှုတ်ကပတ်တော်ကပြောတဲ့အရာကိုယုံကြည်ပြီးဆွဲကင်ပါဝင့်ခံပါကျမချင်းလိုရရင်လည်းအလားတူပဲနှုတ်ကပတ်တော်ဆွဲကြိုင်ပြီးဒီကနေ့နမိတ်လက္ခဏာမြင်ရဖို့ဖြစ်တယ်အာမင်အနာငိမ့်ချင်းဖြစ်မယ်ကိုလိုအပ်တဲ့ငွေချင်းနမိတ်လက္ခဏာဖျားပေးမယ်ဉာဏ်ပညာနမိတ်လက္ခဏာလည်းဖျားပေးမှာဖြစ်တယ်အားလုံးကိုအတွက်ကိုဟာကိုဆုတောင်းရအားလုံးတူတူဆုတောင်းရအောင်အိုရီယာလာဘဆထိုရီကတ်သတိရီယာလာဘဆတိအိုရီယာလာဘဆထိရီယာလာဘဆထိရီယာလာဘဆတိအဖဖျားကိုရောနာမတော်ကိုကောင်းချီးပေးပါရယ်နေထွက်ရာရမနေဝင်ရာရဲ့အတိုင်းချီးမွမ်းပွဲဖြစ်တဲ့ကိုရောနာမတော်ကိုချီးမွမ်းပါရယ်ကိုရောရှင်ဖပြသားသမီးတို့ရဲ့အသက်ပင်ဖြစ်တဲ့နှုတ်ကပတ်တော်ကိုပေးထားလို့ကိုရောကိုယေရှုသင်ပါရယ်ကိုရောကိုတည်ကျွမ်းခြင်းလုံကသားသမီးတို့ညံမက်စီများကိုလင်းစေတော်မူပါကိုရောခေါ်တော်မူသောကြောင့်မျှော်လင့်ရတဲ့အရာဘလောက်ကြီးမားတယ်ဆိုတော့မြင်သက်စေတော်မူပါကိုရောသားသမီးတို့နဲ့ပြတော်မှာအလွန်ကြီးမားလာတဲ့တကူတော်ကိုမြင်သွေ့စေဖို့ညံမက်စီကိုလင်းစေတော်မူပါကိုရောနှုတ်ကပတ်တော်ထက်မှာကိုရောပြောထားတဲ့အတိုင်းကိုရောခေါ်ခြင်းတရားတဲ့အယောက်စီတိုင်းတက်တာနဲ့ပြေဆုံးစေပါသူတို့တက်တာတည်တည်ရဲ့ခန္ဓာပြည်ကိုဝင်စားစေပါကိုရောရဲ့ဂတိတော်ပြည်သူဝင်စားသောသူများဖြစ်စေပါကိုရောရှင်ဖပြပညာသင်ကြားတဲ့ကိုရောသားသမီးများအဝိညာဉ်ပညာကိုပေးပါယေရှုခရစ်သူတို့ရဲ့ဉာဏ်ပညာမှဆက်ရွေးနှုတ်ခြင်းတန့်ရှင်းခြင်းဖြစ်ပါれကိုရောရှင်များလုပ်ငန်းခွင်မှာလိုအပ်နေတဲ့သူများလုပ်ငန်းခွင်နဲ့ဆိုင်တဲ့ဉာဏ်ပညာကိုကိုရောပေးသနာတော်မူပါမျက်နှာတရချင်းကိုကိုရောပေးပါဘာပြန်အိမ်ထောင်မိသားစုကိုဦးဆောင်ရတဲ့မိခင်များဖခင်များကိုဦးဆောင်နိုင်တဲ့အစွမ်းတက်သည့်တာသမီများကိုရောအလိုရည်တွင်တင်နိုင်တဲ့အရေးချင်းများကိုရောပေးသနာတော်မူပါအိုရီယာလာဘာရှတီရီယာလာဘာရှတီရီယာလာဘာဆက်ကိုရောရှင်ဖပြတာသမီတို့ရဲ့ကိုရောဒီတယောက်တည်းမှာတင်းငယ်သောအကြံစီမရှိပါကြီးမားတဲ့အကြံစီနဲ့ခေါ်တဲ့အတိုင်းထိုအရာတစ်ခုစီကိုတာသမီဆာငါလည်းရှာပွေတွေ့ရှိစေတော်မူပါပြည့်စုံစေတော်မူပါကိုရောအလိုတော်ကောင်းငင်ပုံနဲ့ပြည့်စုံတကယ်တော့သားသမီးအယောက်စီတိုင်းတက်တာမှာပြည့်စုံစေပါကောင်းမြတ်တဲ့အလိုတော်ဖြစ်ပါれကိုရောပြစုံလင်တဲ့အလိုတော်အញ្ញလူချင်းစရာကောင်းတဲ့အလိုတော်များဖြစ်ပါれဝမ်းမြောက်စရာကြောင့်စုံလင်စင်မဲ့အလိုတော်ဖြစ်ပါれအိုးကိုရောရှင်ရဲ့ဘုန်းတော်ထင်ရှားစင်မဲ့အလိုတော်ဖြစ်ပါれသားသမီးတို့စိတ်နှလုံးများကိုပြောင်းလဲစေပါကိုရောပြလောကီပုံသဏ္ဍာန်မဆောင်ပဲကိုရောဖြောင့်မတ်တန်ရှင်တဲ့ကိုရောသားသမီးများကအသက်ရှင်လက်အိုးတောင်ထိပ်မှာတည်တဲ့မြို့ကဲ့သို့ကမ္ဘာလောကကအလင်းပေးတဲ့သားသမီးများဖြစ်စေပါအသင်းတော်ဖြစ်စေပါကိုရောဖခါကိုရောဝိညာဉ်တော်အဘအရောက်တိုင်းကိုစကားပြောနေလို့ယေရှုသင်ပါတယ်ကိုရောရှင်ဖခါသားသမီးတို့တေးငယ်တဲ့အတွေးခေါ်များကိုကိုရောအောက်ပဲကြီးမားတဲ့အကျံစီနဲ့အစားထိုးပေးတော်မူပါကိုရောအသက်တာမှာယူပါရုံမရှိသေးတဲ့သူများအသက်တော်ယူပါရုံကိုကိုရောထည့်ပေးပါကိုယ်တော်ခေါ်ထားတဲ့အရာကိုတွေ့မြင်နိုင်ဖို့သူတို့ဉာဏ်မျက်စိကိုလင်းစေပါကိုတော်အသက်အငယ်ဆုံးမှအကြီးဆုံးတိုင်အောင်မြေကြီးပေါ်မှာအသက်ရှင်သရွေ့နေရတိုင်းမှာကိုတော်ဘုန်းကိုထင်ရှားစေလက်ဆက်လက်တူးပွားလက်ခွန်အားကြီးလက်အသီးသီးစေတော်မူပါကိုတော်ဖေဟာကိုတော်အသက်ရှင်စေတဲ့ဆိုတာကိုတော်မှာရည်ရွယ်ချက်ရှိလို့ဖြစ်ပါတယ်ကိုတော်ဖေဟာထိုအကြံစီတစ်ခုချင်းစီကိုတွေ့ရှိစေတော်မူပါအကောင့်တဲ့ဖွန်နိုင်ဖို့ကိုတော်ကောင်းချီးပေးတော်မူပါကိုတော်ရှင်ဖဖေဟာနှုတ်ကပတ်တော်အတွက်ကိုတော်ကိုယေရှုသင်ပါတယ်တမန်တော်အကျွမ်းမဲ့သွန်သင်ပြတတ်တဲ့ဝိညာဉ်တော်ကိုပေးတဲ့အတွက်ကိုတော်ကိုယေရှုသင်ပါတယ်ကိုတော်ထိုနှုတ်ကပတ်တော်ဒီရန်သူကိုအောင်းနဲ့လက်နဲ့လက်ဖြစ်လို့ကိုတော်ကိုယေရှုသင်ချီးမွမ်းပါတယ်ကိုတော်ဒီကနေ့သားသမီးတို့လည်းမှပြုတဲ့အမှုများအတွက်ဘုန်းကြီးချင်းအလုံးစုံကိုကိုတော်ထံပေးရလဲယေရှုနာမနဲ့ဆုတောင်းဆက်ကပ်ကြပါ၏အလုံးဖျားရှင်ကောင်းချီးပေးပါစေ။